This call is now. Ini di tahun dong ya, sesen ne cao gu ne. Wazu la bi cho ngaye, ne tahun de sen ne li gu ne. Julen lan de sen ne ngaye. Tende cha da bri ni. Ne wazu la bi cho ngaye, so to pui lu ye. Tera la ma di to pe li po. Ini. Ba pi de ni ba le. ဟာမဖြစ်တယ်နေပါခင်ဗျာဟုတ်ပြီဒီနေ့အနတ္တလက္ခဏာတို့ကိုခေါ်တဲ့နေ့ဟုတ်လားဟုတ်ပြီခွင့်တို့အနတ္တလက္ခဏာတို့ခေါ်တဲ့နေ့ပေါ့ဒီနေ့လာပြီကျော်ငါရက်ကပြုစုငါဦးတို့ဒီပြန်နေပဲအဲ့ဒါတောတပတ်ဒီမဲ့ဖို့ရပြီးတော့အချက်မဲ့ဖို့တွန်းကူကိုတခါလေးရှားကြတဲ့နေ့ပေါ့ဟုတ်ပြီခွင့်တို့မနေ့တော့ အဲ့ဒီပစ္စည်းပြင်နာတွေပေါ့နောက်ရောက်ထားတွေပေါ့အဲ့တော့ဒီဥစ္စာတွေကိုခွင့်တို့အဲ့လိုတွေသဘောပေါက်ထားဖို့လို့တော့အရေးကြီးတယ်ပေါ့ဟုတ်ပြီခွင့်တို့အချိန်ကန်သဘောတရားလေးတွေကိုပြန်လည်ပြီးတော့ပြောကြရအောင်ပေါ့ခွင့်တို့ကစာမျက်နှာတင်မဲ့သံဃာတာရှုဝါအနှင်းဆိုတာကတော့ဒီပဋ္ဌာန်းပညာဝါဒပို့ချမဲ့အစီအစဉ်ပေါ့နောက် အာဒဝုရိသာဂံမိဟာရိအိနိရိရှိပါတိတရားတော်ခေါင်းဆောင်ပစ္စည်းတွေခေါင်းဆောင်ပစ္စည်းတွေကဗေနယမှာအသုံးပြုမှာလဲလို့ဆိုရင်ခွင်းတို့ကသဘာဂတွေကရဏတွေဟောတဲ့ခါကြလို့ရှိရင်သူမျိုးနဲ့သူပြန်ရတာအဲ့တော့သူမျိုးနဲ့သူဒီပဲပြန်ရတာဒီဖြစ်တယ်ပေါ့အဲ့ဒါဟိုမျိုးနဲ့အာရမဏမျိုးကဟိုအာရမဏကအာရမဏမျိုးတွေကတရားတွေကပစ္စည်းတွေကအာရမဏပဲပေါ့တချို့ဇာတော့မျိုးတွေရောတာတွေတော့ရှိတာပေါ့ဘုဒ္ဓလည်းပဲခွင့်တို့သူ့ဉာဏ်နဲ့တူပဲဟောတာရှိတယ်။ယဟိရိဒာအိနိကံဝိပဟာယိဇာအဲ့ဒါတွေကတော့တာမျိုးဆန်ငါးပစ္စည်းတို့ရဲ့အဲ့ဒါကိုဟောမဲ့အနေထားပေါ့လေ။နောက်ဒါကြီးလေးပစ္စည်းပိဋ္ဌာဘုဒါလလေးပစ္စည်းပိဋ္ဌာဘုနောက်သူတို့ရဲ့သင်္ချာတွေပါပိဋ္ဌာဘုပေါ့။အဲဒါငယ်ခုနှ
စာမျက်နှာနဲ့မှာဆိုလို့ရှိရင်လည်းပဲမနေ့ကတော့ဒိဋ္ဌိပစ္စည်းကိုဆိုခဲ့ကြကောက်ခဲ့ကြတယ်ဒိဋ္ဌိပစ္စည်းဆိုတွေကိုဆိုခဲ့ကြကောက်ခဲ့ကြကြတော့အဲဒီစာမျက်နှာနဲ့မှာဘုန်းကြီးတို့ရဲ့တပည့်တွေအကုန်လုံးလာခဲ့ကြစာမျက်နှာနှစ်ကိုအကုန်လုံးလာလိုက်ကြမယ်ပေါ့စာမျက်နှာနှစ်ကိုရောက်ကြပါလားရောက်ပါပြီခင်ဗျာဟောဘီဟိတုပစ္စည်းနဲ့ဟိချောပါဟုသောကအလိုဘအဒေါသအမောဟဒေါဘဒေါသမောဟဟူသည်ဒီအဓိပတိ၌ဒီပတိကို၄ပါးဟုသောကသန္တာဝိရိယစိတ်တဝိမာန်တဟူသည်ဒီသာသနာကမ္မပတိ၌စေနာဟုသောကစေတခုကိုးစံနေရှိသောစေနာဟုသည်ဒီနာရပစ္စည်း၌နာရတေကိုသုံးပါးဟုသောကဖတ်တစေနာဝိညာဉ်ဟုသည်ဒီသာဇတိနေရိယပစ္စည်း၌နာအိန္ဒိတေကို၈ပါးဟုသောကဇိဝတစေဝရဏတရာဝိရိယတတိကကတာပညာဟုသည်ဒီဇာနာပစ္စည်း၌ဇာနေတေကို၅ပါးဟုသောကဝိတ္တဝိสารပိတိဝေရဏဧကကတာဟုသည်ဒီမကပစ္စည်း၌မကင်တေကို၉ပါးဟုသောကပညာဝိတ္တဝိတ္တိတုံးကိုဝိရိယတတိဧကကတာဒိဋ္ဌိဟုသည်ဒီပေါ့ဒါဘာကိုသွားဖို့လို့လဲဆိုရင်တားငယ်မှာအတူရှာဖို့လို့တားငယ်မှာတရားကိုတူတာကိုရှာမယ်ပေါ့ဟိုခွင်းတို့ပစ္စည်းပြန်နေတယ်ဟိုသဘောပေါက်ဖို့လို့အတွက်ပေါ့ဟောဘီဒေါက်တာနှင်းလေးကနေပြီးတော့ဟိတုပစ္စည်းနဲ့ဟိချောင်းပါဟုတော့ကလို့ခုနကဘုံဘုံဆိုတဲ့ဥစ္စာလေးတွေမှတ်ပြီးတော့ဆိုရအောင်ပေါ့ဒီမှာဗျာဟိတုပစ္စည်းနဲ့ဟိချောင်းပါဟုတော့ကအာလောဘအာဒေါသအာမောဟလောဘဒေါသမောဟဟူသည်ဒီအဓိပတိပစ္စည်း၌အဓိပတိပစ္စည်း၌အဓိပတိတရားကို၄ပါးဟူသောကသန္နာစိတ်တဝရိယဝိမန္တဟူသည်တိအဟဇာတကမ္မ၌အာစေတနာဟူသောကစိတ်တစ်ခုရုပ်90၌ရှိသောစေတနာဟူသည်တိနံဘာဝ၌နံအဟာရ၌နံအဟာရတရားကို၃ပါးဟူသောကဖတ္တစေတနာဝိညာဉ်ဟူသည်တိ
Hazadindriya night. Indriya Diego Shipa Hudoga. Siwita, see, we did not da. Wariya, the tea, ikegeta, bina, hudi, di. Sana night. Sane Diego. Nava Hudoga. We de, we sara, we di, we did not ikegeta, hudi, di. Mega night. Megan Diego, goba, hudoga. Inya we de we ready dongu we ya that di ike geta de ti hu di di ba pya ha be ma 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 le da le bu so ji ya bo de ma pya he du pisi nai he shao ba hu do ga a lo ba a do da a mo ha lo ba do da mo ha hu di di taha sa da di pri nai di pri ti ya ko le ba hu do ga sana wiriya saita vimanta hu di di taha sa da kama nai sirana hu do ga sait khu yo 90 na shi do sirana hu di di na ahara nai na ahara ti ya ko 3 ma hu do ga phata sedana winyin hu di di taha sa dindriya nai nai ni ti ya ko 7 ba hu do ga duwita sait vedana tatta wiriya tati ekakata pinya hu di di Sana nai zanin diyaku ngaba hudoka, vita visara piti virana ikakata hudidi. Mega pisi nai megan diyaku kuba hudoka, jinyan vita virati tongu, variyatati ikakata deiti hudidi vabya. Hobi pwedeoku, tura nishao, tura nishaya sume, di nisha dada yatara pisi lajishinne, hidu solution di ime baombo. ที่แม่บ้องสระก็คุณน่ะติยกูฤทธิ์ เวญญะมาพะยะสิทธิ์ตะพะยะเอสิทธิ์เนี่ยดูดาบ่ดาพอเซยอะก็พัดตะสีนาวิญญ์เลยพอบีกามะอะก็กามะอะสีนาเนี่ยดูบาเลยพะยะพอบีอินทรียะอ๋ออินทรียะกะอินทรียะกะสิทธิ์เยสิทธิ์เยวิริยะเยอ๋อหมดเลยพ้นพ้นตัวดากะอาหารบิสิโอเมนิดา เออฮอบีอะไรเอาเปล่าล่ะตันตางเกมาดูชาบูรู้เปล่าล่ะดาเนี่ยฮอบีฮอบีไอ้ถ้าสมมุติเนาะที่อินทรียะปิสิมาสมมุติถ้าสัตว์อินทรียะปิสิมาส่วนเห็นติชาตันตะยะถาราปิสิลาจิสินเนี่ยตัวเฮดีอาจารย์ไม่บอกปิสิเสลิหุติดีบ่เฮดูอ่ะบ่ดูได้ดูดาบาเลย ตัวเดียวขอเสียวก็ไม่เปล่าเนี่ยมูลีปิสิก็เปล่าเป็ดอินทรีย์อ่ะแม่ค่ะมูลีปิสิก็มูลีปิสิก็ขอขอเปล่าเนี่ยมูลีปิสิก็อินทรีย์อ่ะด้าสาดินทรีย์อ่ะสุดยอดจิตวิทยาสิวันนี้ดาราวิทยาติดเกิดกระดาปัญญาอุกันทาร์ไลน์เออสุดยอดเช่นเฮดูอ่ะบุญเนี่ยดูโลดอามโมหะอามโมหะเนี่ยอามโมหะเนี่ยปัญญาเนี่ยดูดาดิบดีอ่ะ ညာရေဝရိယရေစိတ်ရေဟောပြီးသုံးခုတူတယ်ဒါတဘာကတွေပဲကတနာတွေပဲဘုန်းကြီးတို့ဟောပြီးအဟာရတော့ဒီလိုတူတာပါလေအဟာရစိတ်နဲ့တူပါတယ်ဗျာဝိညာဉ်ဟောပြီးအဲဒီကဥစ္စာကိုဘုန်းကြီးတို့ဒီတဘာကတွေခေါ်တဲ့ခါကြလို့ရှိရင်တော့အဲဒါက ဟိုဝိညာဉ်ဝိညာဏဟာရလို့သုံးတယ်ဟာရကိုဟောတဲ့ခါကြလို့ရှင်ဘင်းတို့မနေနေတယ်လို့သုံးတာကိုတွေ့ရတယ်ဆိုလိုတာကတော့ဝိညာဏဟာရလို့သုံးရင်လည်းရတယ်အဲနောက်ကြတော့မနေနေတယ်လို့သုံးလို့ရှင်လည်းရတယ်ပေါ့စိတ်လို့သုံးလို့ရှင်လည်းရတယ်ဆိုတော့အဲတော့တရားပေါ့ဟောပြီးဒါကတော့ဘင်းတို့ဟာရပေါ့ဇာနာကြလို့ရှင်ဘယ်နှခုတူတာပါလဲဇာနာကြတော့ วิรณาเนี่ยเอกกตะ 2
အတူချတယ်ပေါ့ဟောပြီဘုန်းကြီးတို့မလေးတို့ကတော့အဲ့တော့ဘုန်းကြီးတို့ပြန်ပြီးတော့တတိယအောင်ပြောပြန်ပြောအောင်ပေါ့အဲ့စာမျက်နှာ6ခုလာခဲ့ရောစာမျက်နှာ6ပဲဘုန်းကြီးတို့ကနန္ဒန်6ပါးနာယုကနာင္ကနာယုလေးတန်းငယ်တွင်လက်ကြည့်ဝင်ရစေမှတ်ဖို့တွေးတန်းငယ်မှာအတူချတူရာထည့်ပြန်ရေးဆိုပြီးတော့ဘုန်းကြီးတို့ကနန္ဒန်6ပါးဆိုတာကအဲ့မဲ့ဇာလီနဲ့ပေါ်ပြထားတာရှိတယ်ကုသလကုသလတာပဲဖြစ်ဖြစ်အကုသလအကုသလတာပဲဖြစ်ဖြစ်အဲ့ဒါလိုတွေးရင်ဘုန်းကြီးတို့ကကြီးလေးညတန်ပုံတွေရတယ်ဒါသာငယ်တဲ့လက်ကြည့်ဝင်တာကိုပြောတာလက်တွေကြီးရတာရတယ်တဲ့နောက်နာယုံ၅ကြာလို့ရှိရင်ကုပြအကုပြပေါ့နာယုံ၅ဆိုတာကတေယုဖွက်လိုက်ရင်ကုပြအကုပြအဲ့ဒီအကုကုပြအကုပြတို့ကိုအဲဘုန်းကြီးတို့တွေ့မယ်ဆိုလို့ရှိရင်ကြီးလေးဝိတ်အဲ့တော့ကုသလကုသလတာအကုသလအကုသလတာတို့ကဘာဖြစ်လို့ဝိပယုတမရှိတာလဲဆိုလို့ရှိရင်ဝိပယုတတို့ဆိုတာကသူကအဲ့နာနာညံ့မရဘူးနာယုတ်ယုံနာမရဟောဒီခွင်တို့ကုသလအပြံကတတဟောခိုင်မှာတော့ညတန်တို့ဘာလို့မရတယ်လဲဆိုရင်သူတို့ကအဲ့ဒီသင်္ချာမရှိဘူးလေအဲ့ဒီသင်္ချာမရှိချောင်းကိုစာမျက်နှာလေးမှာခွင်တို့ဖော်ပြထားတယ်မဟုတ်လားပြည့်ရနော်အမနာပြေပါဟုတ်လားအဲ့ဒါအဲ့ဒါလေးမှတ်သားခဲ့ပေါ့နံခါနံယုတ်လေးဆိုတော့ကုသလကုသလပြကတတအကုသလအကုသလပြကတတဒါကတော့အလတ်တွေမဝင်နိုင်ဘူးအလတ်တွေကဒီသင်္ချာမရှိဘူးဒီသင်္ချာရှိလောက်အောင်ဒီယုတ်ကိုလည်းမရှိဘူးအဲဒီလိုလေးပေါ့ဟောဒါကြောင့်မလို့ခွန်ကြီးတို့ဒီကုသလကုသလပြတတအကုသလအကုသလပြတတဆိုရင်ခွန်ကြီးတို့အလတ်တွေအကုန်လုံးပြုတ်သွားပြီဆိုတော့အကြည့်ပဲကျန်တယ်ပေါ့ဆောရာဘုရားတို့ကုသလကုသလတာအကုသလမုသလတာဆိုရင်ဘုံဒီပိုင်တည်းကကြီးလေးညတန်ရကုသလပြန်ကြတတ်တာအကုသလပြန်ကြတတ်ဆိုညတန်ပြုတ်ပြီးတော့ဘာဝင်လာတယ်ဝိပယုတဝင်လာတယ်ဝိပယုတဝင်လာတယ်ပေါ့ကုသလကုသလပြန်ကြတတ်တာအကုသလအကုသလပြန်တတ်တာကြလို့ရှိရင်ဝိပတ်ဖြစ်ပါတယ်ဝိပယုတတွေဒါလက်တွေအကုန်လုံးပြုတ်သွားတယ်ကြီးလေးပဲရှိတယ်ဟောပြန်ပြန်ကြတော့လေရထထားအကုန်လုံးဝင်မယ်တဲ့ဆရာသမီးနဲ့လေးတို့ကဒါစောက်ကြည့်မဲ့ဖွေးတို့ကပြာပြာဆိုလို့ရှိရင်ရထတာဟာလို့ဖွေးတို့ရထတာတွေ့တယ်မဟုတ်လားတူမှပြတွေ့ပါတယ်ဗျာဟုတ်ပြီအဲ့လိုဆိုလို့ရှိရင်တော့ဖွေးတို့ရသွားပြီပေါ့ဟုတ်ပြီမိတို့ကဖွေးတို့စုခဲကောက်ခဲ့တာလေးတွေကိုကြည့်မယ်ပေါ့အဲ့ဇာမျက်နှာ6ရဲ့အောင်နာမှာကြည့်မယ်ဇာမျက်နှာ6ရဲ့အောင်နာမှာဖွေးတို့ကုသလဓမ္မကုသလတာဓမ္မတာဟေတုပစ္စေနာပစ္စယဟူ၍ဟောတော်မူသောဝိရိပါဠိတော်၌ပေါ့ဆိုရလေးကြသွားပေါ့ပြန်ပြောမယ်ပေါ့ကုကုကိုထောက်ပြီးတော့ကုသလဓမ္မကုသလတာဓမ္မတာဟေတုပစ္စေနာပစ္စယဟူ၍ဟောတော်မူသောဝိရိပါဠိတော်၌ကုသလဓမ္မဟုသောကတ္တဘူရေယာကတံပြုတ္တခန္ဓာတတ်တော်ညာဘက်ကလေတံပြုတ္တခန္ဓာတတ်တော်ပြိဿုဘာဘက်ကတုဒ္ဒတိယဟောခဲ့ရတယ်လို့ပေါ့အဲ့တံပြေတခဏာတတော့ကုသိုလ်စေဧကဝိတစေလေးထာရင်နာစေတခဏာတကုရုဏရှိတော်တွေ့ဖြင့်တွေ့အတ္တိအနှစ်သောဦးနဲ့အဲ့ဒါလေးကြည့်ပြီးတော့တွေ့ဖြင့်အာလောဘအာဒောဒတွေ့ဖြင့်အာလောဘအာဒောဒအမောဟဤဟိနမတုမပစ္စည်းတရားယာဤကုသလတတမတဟုသောတံပရံဘုရေယာကကုသိုလ်စေဧကဝိတစေတေထဒိဋ္ဌဟောက်ကတံပြေတခဏာလေးရမှာပေါ့တံပြေတခဏာပိစုပန်တရားယာဤအဲ့တော့ဟိတုပိစိနာဟုသောကတိုင်းပိုက်ရာကပေါ့အဲ့တော့ခွင်တို့ကိုတံပြွတဲ့ခန္ဓာတတ်သောကုသိုလ်ဟိတောဖြစ်ဟလို့ဆိုရလဲအဆိုးလဲရတယ်အဓိကဆိုအမှာတော့ဟိတုပိစိနာဟုသောကတိုင်းပိုက်ရာကတပြိုင်နဲ့ယထာတာတကောင်းတော့ကြည်လေးညာတံပုံဒီပန္တိရတာခွင်မှတ်မိဖို့လို့ပေါ့ကြည်လေးညာတံဟိတုအဓိပတိအိန္ဒိယမက်ကဤကိုပိစိယတတိတို့တွင်ဧတုတတိဥ္စောတတိဝိသေသာယိထုသောမာတို့တွင်ယာကပဓာနာအဖြင့်ကတ္တသာတိဓမ္မလျာဒါလျက်ောက်ခဲ့ပြီးသားတယ်ကုပြကုသလောဓမ္မောပြကတ္တသာဓမ္မသာဟိရုပိစိနာပိစိယောဟူယောရောမောသောဝိရိပါရိရော၌ကုသလောဓမ္မဥသောကတ္တဘူရိယာကစေတသာယောဓာသောပိသောကာရဘုံ၌ဖြစ်သောကာကုသိုလ်စေဧကဝိသေရိထာဒိဋ္ဌစေတကနာတကုလ၌ရှိသောတွေ့ပြအလိုဘအဒောသတိပြအလိုဘအဒောသောအမောဟိဟိနပတုံဘပိစိတရားယဤဗျာကတ္တဓမ္မတာဟုသောတံပရံဘုရိယာကကုသိုလ်ပြုသောစေတသာယပိစုပန်တရားယေဟိတုပိစိနာဟုသောကတိုင်းပိုင်ယာကအဲ့တော့ဘုန်းကြီးတို့ကို
စိတ်ဓာတ်ယဝဓာတ်သောပြိသောကာရဝင်တဲ့ပြိသောကာကုသိုလ်ဟိတောဖြစ်လို့ဒါဒီမပြောလည်းရတယ်ဒါကြည့်ပြီးတော့ကောက်တယ်လို့သိဖို့ပဲရည်တာဒီလိုပြည့်စုံအောင်တော့ကတိုင်းပါရရာကတပြဲနဲ့ယထာရတာကောင်းတော့ကြည်လေးဘာမှပါလိကြည်လေးဝေပြုတ်တာပါဗျာဝေပြုတ်တာပါဗျာကြည်လေးဝေဟေတုအဓိပတိဒီပတိဟေတုအဓိပတိအိန္ဒိယမကဤကိုပစီယတတ္တိတို့တွင်ဟေတုတတ္တိဆိုသောတတ္တိဝိဒိတာယိုက်ထိုသောမတို့တွင်ယာကပရဏာအဖြင့်ကတ္တာတိ။နောက်ကုကုပြကြည့်မယ်။ကုသလောဓမ္မောကုသလတ္တသာပြကတ္တသာဓမ္မတ။ဟေတုပစ္စေနပစ္စယောဝိရောရောမောသောဝိရိပါရိရော၌ကုသလောဓမ္မောသောကတ္တဘူရိယာကဟောကလက်တကွင်းအပြင်ကတန်ခန္ဓာ။နောက်စေတသာယောအဲ့ဒါလေးကြည့်ပြီးတော့တံပြုတဲ့ခန္ဓာစေတသာယောဝါဒသောပြေသောကာရဘုံနဲ့ဖြစ်သောကပစ္စည်းဘက်ကတူသွားပြီလေ။ဒီလောကရဘုံနဲ့ဖြစ်သောအခါကုသိုလ်စေကုသစေတ္ထသိမ့်တစေတကနာတကုလုနာရှိသောဒွေဖြင့်အလောဘအာဒောတဒီဖြင့်အလောဘအာဒောတအမောဟဒီနေဟိနဝသုံးပါးပြီးစီတရားယဤပေါ့အဲဟောပြီးရလို့ဆိုလို့ရှိရင်ခွင့်တို့ကြည့်မယ်နောက်တစ်ခုအကုသလောဓမ္မအကုသလတဓမ္မတအကုသလောဓမ္မအကုသလတဓမ္မတဆိုလို့ရှိရင်ခွင့်တို့ပြီးစီရဘုံဒီပိုင်ဒီပိုင်ပြီးစီရမှာပါလေကြည်လေးညတန်6ပစ္စည်းပါကြည်လေးညတန်6ပစ္စည်းမယ်ပေါ့အဲ့တော့ပါဠိတော်ဟောတဲ့အခါကျတော့အကုသလဟေတုတဲ့အကုသဟေတုံပါပေါ့အကုသဟေတုံပါဆိုတာကလောဘဒေါသမောဟအဲ့တော့ခုနကစောစောကဘုန်းကြီးတို့ကိုတယုတ်တယုတ်ကိုတွေကိုဆိုတဲ့အခါမှာဒီလောဘဒေါသဆိုတဲ့အမည်တွေဟာတဲ့ကျန်တဲ့9ပစ္စည်းမှမရှိဘူးအဲ့ကျန်တဲ့6ပစ္စည်းမှမရှိဘူးဟောစဲဖြစ်တဲ့ဟေတုတစ်ခုပဲရှိတယ်ပေါ့ဒါကြောင့်မလို့ဘုန်းကြီးတို့ပြည့်စုံပြိုင်တဲ့ခါကြလို့ရှိရင်တော့အဲ့ဒါကြီးလေးညတာခေါ်ဆက်ဖြစ်တဲ့ဟေတုဆိုတော့ဘုန်းကြီးတို့ခုနှစ်ပြည့်စုံပြိုင်ရတယ်ခုနှစ်ပြည့်စုံရတာကဘုန်းကြီးတို့ကိုခေါ်ဆက်ဟေတုတဲ့ဒီကိုတွေကလက်တွေကြီးစရာပိုးနေလို့များနေလို့တပြိုင်တည်းပဲဆိုမယ်တဲ့ဒီမြတ်တယ်မဲ့ဆိုအမြဲတမ်းပဲဆိုနေဘုလိုတော့ကိုဖွင့်တို့တင်ကြတားလေးရပဲလှုပ်ထားတာပါလေ။လက်သေးခွင်းလေးကပ်ထားတာပါဖြစ်။လက်သေးခွင်းလေး။ဟုတ်ပြီလက်သေးခွင်းလေးလည်းပြထားတယ်ပေါ့။ဒီပြိုင်နဲ့တက်ကောင်းသောဟေကြီးလေးညတန်ဟေတုဤခုနှစ်ပစ္စယတတိတို့တွင်ဟေတုတတိဟုဆိုတော့တတိဝိရိတရိုက်ထိုသောမတို့တွင်ယာကဗရဏအားဖြင့်ကတ္တတာကြီး။အကုသလောဓမ္မောပြကတ္တဓမ္မတာ။ဟဲ့။ဟုတ်ပုံလေ။အကုသလေနအကုသလောဓမ္မအကုသလသဓမ္မတာနဲ့အကုသလောဓမ္မအကုသလသဓမ္မတာဤတို့ပြည့်စည်နေပြည့်စည်ရောဝေဘောရမောဝိရိပါရိတော်၌အကုသလောဓမ္မဟုသောကတ္တဘုရေယကတံမြေကန္တာအတ္တတော်ကုသိုလ်စေဝိဒစေရေထာရင်သာစေတကနာတကုဏရှိတော်ပေါ့လောနှစ်ဒောနှစ်မောဟိဘောတိဆိုတာကြည့်ပြီးတော့လောဘမှုပြင်းအံလောဘမောဟမောဟအပိနိုင်စံလေဟုတ်လားဒောတုမပြင်းဒောတံမောဟမောဟဘုပြင်းအံမောဟဟိဟိတဗန္တဗာပိစီတရားယယိအကုသလတဓမ္မတာဟုသောတဗရံဘုရေယကအကုသိုလ်စေထွက်ရသောမောမူနေမောကျွန်တော်စေတိတတဝိတာတံပိတခန္ဓာပိစုပန်တရားယယိဟိတုပိစီနာဟုသောကတိုင်းဘိယကတပြိုင်နေတကုံသောကြည်လညတံဟိတုယခုနပိစီအတ္တိတော်ရဟိတုတတိဟုသောတတိဝိတေတ္တိသောမတို့တွင်အယကဗရဏအဖြင့်ကတ္တတာတိအကုသလောဓမ္မောအပြကတ္တဓမ္မတာဟေတုပစ္စေနပစ္စယောဝိရောဓမ္မောဝိရိပါရိရော၌အကုသလောဓမ္မောဥသောကတ္တဘုရေယကစေတသာယဝတ္တသောပစ္စောကာရဘုံ၌ဖြစ်သောကအကုသိုလ်စိတ်ဒေါတ္တစေတိတ္တတ္တဝိဒစေတကနာတကုရု၌ရှိသောလောဘမူပြံလောဘလောဘမူပြံလောဘမောဟဒေါသမူပြံဒေါသမောဟမောဟမူပြံဘောဤဣဒ္ဓဘနဘပိတိတရားယဤအပြကတ္တဓမ္မတာဟုသောတံပရံဘုရိယကအကုသိုလ်ပြုအပ်သောစေတ္တဇာယုပိစုပန်တရားယယိအဲဟိရုပိစေနာဟုသောကတိုင်းပိုက်ယာက6ရေးထားတာဗာယိဘာဆိုမှာပါလိကြီးဝိတ်ပါဗျာကြီးလေးဝိတ်တပြိုင်နဲ့တက်ကုန်တော့တပြိုင်နဲ့တက်ကုန်တော့ကြီးလေးဝိတ်နဲ့ဟောစဲပေါ့ဟုတ်လားဟုတ်ပါဗျာကုသလောဓမ္မအကုသလောဓမ္မအကုသလသာသာပြကတ္တသာဓမ္မတာဟေတုပစ္စေနပစ္စယောဝိရောဓမောဟောဝိရိပါရိရော၌အကုသလောဓမ္မဟုသောကတ္တဘုရေယကတံခန္ဓာစိယုတ်ဆိုတာလေးကိုဘုရင်တို့အဲ့ဒါချက်ပြလိုက်ပါတံပြတဲ့ခန္ဓာ
စေသာယောဓာတ်တော်ပြေသောကာတာဘုံ၌ဖြစ်သောကာကတာအတူပေါ့အဲ့ဒါဖြစ်ရတွေ့လိုက်ပြီးတော့ပစ္စည်းတရားရဤပစ္စုပန်ကတော့ဘုနာသောသောပြောသူပဲအဘုဒ္ဓရေတော်ရတ္တမောရေမောကျင်သောစေတ္တဝိဒါတောင်ပြတဲ့ခန္ဓာစေတ္တပြုပါတရားရဤဆိုတော့ဒီမဲ့အဘုဒ္ဓလောအဘုဒ္ဓလပြကတ္တဆိုတော့ဘုန်းကြီးတို့ငါးကပါးတွေပါလေကြီးလေးနဲ့ဟောဆဲကြီးလေးနဲ့ဟောဆဲပါဗျာဟုတ်ကြီးလေးနဲ့ဟောဆဲဟုတ်သွားပြီဘုန်းကြီးတို့ခိုင်းလို့ဆိုလို့ချင်းကြည့်မယ်ပေါ့ဗျာဂျာကိုဆိုတာလေးပဲအဝိစ္ဆာယုံမယ်ဗျာကတော်ဓမ္မောဗျာကတ္တဓမ္မတာဟိတုပစ္စယနာပစ္စယောဟူယောရောမောတော်ဝိရိပါဠိတော်၌ဗုဒ္ဓိခာဗျာကတော်ဓမ္မဥသောကတ္တဘုရားယာကအဲ့လိုဆိုရတယ်အာဗျာကတော်ဓမ္မဥသောဗုဒ္ဓိခာအဲ့လိုမဟုတ်ဘူးဗုဒ္ဓိခာဗျာကတော်ဓမ္မဥသောကတ္တဘုရားယာကတံပြတဲ့ခန္ဓာ၎င်းတံပြတဲ့ခန္ဓာတိုက်စိတ္တသာယောလကောင်တတ်တော်အဲ့လိုဆိုရမယ်ပေါ့ဗျာကောကတော်ဘုန်းကြီးတို့အဲ့ဒီတိုက်တည်မပေါ့မှတ်တယ်ပေါ့ဘုန်းကြီးတို့ဘုရားကဟိုပေါ်ပြီးသားဖြစ်တဲ့တရားအဲ့လိုဖြစ်ပါလိမ့်မယ်အဲ့တော့တာပြည့်တဲ့ခန္ဓာရကောတာပြည့်တဲ့ခန္ဓာတိုင်းစေတသာယောကောတာတော်တိုင်းဟူပဲဤကိဝိတာတိုင်းကိရိယာတတရတာစေတေအထဒိန်တာတို့ရဲ့ပြညာလောဘအဒေါတာဒီပြညာလောဘအဒေါတာအံဘွားဤဟိနှပသုံးပါပြည့်စုံတရားရဤအပြာကတတာဓမ္မတာဟုသောတံပရံဘုရင်ယာကတိုင်းဟူပဲကိဝိတာတိုင်းကိရိယာတတရတာစေတေအထဒိန်တာတာပြည့်တဲ့ခန္ဓာတိုင်းစေတသာယောပိစုံပန်တရားရဤဖေဒုပစ္စေနာဟုသောကတိုင်းပိုင်ရာကတပြိုင်နက်ယထာရတကောင်းသောပေါ့ဘယ်လိုပဲကျဉ်းချုပ်ဆိုအောင်ပေါ့ကြီးလေးလတ်လေးငယ်လေးရတယ်ကြီးလေးလတ်လေးငယ်လေးရတယ်ပေါ့အဲဒါဖေဒုပစ္စေနာဟုသောကတိုင်းပိုင်ရာကတပြိုင်နက်ယထာရတကောင်းသောကြီးလေးလတ်လေးဟိတုအဓိပတိအိန္ဒိယမကဤစန္ဒပစ္စယတတိတို့တွင်ဟိတုတတိဟုဆိုတော့တတိဝိသီသရယိဘုဒ္ဓမာတော်တွင်ယာကပရဏာအပြင်ကတာတာတိဘယ်လိုဒီမဲ့ငယ်ခုနှစ်ပစ္စည်းမဲ့ပုဋ္ဌိခံမဲ့ကြာလို့ရှိရင်သုဒ္ဓတေချာမှာပါတဲ့ပစ္စည်းအရေးအတွက်ရသလောက်ရတယ်နောက်တစ်ခေါက်ပြောမယ်ဒီငယ်ပစ္စည်းရဲ့ငယ်ပစ္စည်းတွေရဲ့ဖြာဖြာပုဋ္ဌိကိုကောက်တဲ့ခါမှာကရိုင်းတတ္တိကဘယ်လိုကောက်ရမလဲဘယ်လောက်ရသလဲကြီးလေးလတ်လေးငယ်လေးအဲ့ဒါဟုတ်ဘူးမဟုတ်ဘူးအဲ့ဒါပြောတယ်မဟုတ်ဘူးအဲ့ဒါပြောတာမဟုတ်ဘူးအဲ့တော့ကရိုင်းတတိကိုကောက်တဲ့ခါမှာအငယ်တွေရဲ့ကရိုင်းတတိဝိဓိခကရိုင်းတတိကောက်တဲ့ခါမှာသုဒ္ဓတင်္ချာရှိသလောက်ရတယ်ဟုတ်တော့ရတယ်သုဒ္ဓတင်္ချာရှိသလောက်ရပါဘူးဗျာသုဒ္ဓတင်္ချာရှိသလောက်ရတယ်ခုကြည့်ဟိတုကြတော့ကြီးလေးလတ်လေးငယ်လေးရတယ်ပေါ့ဟောဒီလိုရှိတယ်အဲ့ဒါဓိပတိကြတော့ဓိပတိတရားကိုဓိပတိကခု73ပါးဆို73ပါးရမှာပေါ့အဲ့ဒါအဲ့ဒီလိုရှိတယ်ပေါ့အင်ဒိယဆို14ခုလုံးရမှာပေါ့ဟုတ်လို့အဲ့ဒီချက်ကလေးကဟိုသင်္ကေတလေးပေါ့ဒါတွေကတော့အဲ့ဒါဒီပုဋ္ဌိခံပါဆိုလို့ရှိရင်ဘာလို့လို့အဲ့လိုရတာလဲဆိုရင်ယထာတာဖြစ်လို့ဘင်းတို့အလတ်တရားလည်းပဲဖြာဖြာမဲ့အကုန်လုံးဝင်နိုင်တဲ့အတွက်ကြောင့်ပေါ့ကြီးလေးလတ်လေးရဲ့အဲ့ဒီသုဒ္ဓတေချာမှာပါတဲ့အကုန်လုံးအရေးအတွက်ရှိသလောက်ရတယ်ပေါ့ဆိုတော့မက်ကဆိုရင်73ပစ္စည်းပဲပေါ့အဲ့သုဒ္ဓတေချာပါတဲ့ဥစ္စာလေးတွေထည့်ပေါင်းပြီးတော့ဆိုရမှာပေါ့ဟုတ်ပြီပရိသန္ဓေကဗျာဒေါတမောသောကတ္တဘူယံကတံပြည့်တဲ့ခန္ဓာ၎င်းတံပြည့်တဲ့ခန္ဓာတံပြည့်တဲ့ခန္ဓာကတ္တယောဟ၎င်းတတောဒါယပရိသန္ဓေတတတတသတိပိသတိသစေတကနာတကုရဏရှိသောတွေ့ပြန်အာလောဘအာဒောတတိပြန်အာလောဘအာဒောတအမောဟဤဟိနှစ်ပါးသုံးပါးပြည့်စည်တရားရဤဗျာကတ္တဓမ္မတဟုသောတံပရံဘုရားယာကတာယပရိသန္တိတတတတသတိပင်းစာဒိဋ္ဌာတံပြည့်တဲ့ခန္ဓာတံပြည့်တဲ့ခန္ဓာကတ္တယောပိစုပန်တရားယဤဟေတုပစ္စယနာဟုသောကတိုင်းပိုက်ယာကပေါ့ပရိသန္တိခာကကြတော့ဘဒုပါဘဒုပါလာလို့ဘဒုရော့တာပါလေအဓိပတိယရော့သွားပါတယ်ခင်ဗျာအဓိပတိယဘယ်လိုရတယ်လဲဆိုတော့အဓိပတိဆိုတာပရိသန္တိခာမှာမရကောင်းဘူးဒီဝိဓိဆိုတာပဋိသင်္ဍိခါမှာပါပါလေ။မရကောင်းတာပေါ့။ခေါ်မရကောင်းတဲ့အတွက်ကြောင့်ဘုန်းကြီးတို့အဲ့လိုရောက်လာတာဖြစ်တယ်ပေါ့။ဟောပြီဘုန်းကြီးတို့အဲ့ဒါလေးဒီမဲ့အဲ့ဒီကဆံမျက်နှာ6ကဘုန်းကြီးတို့ဒီမဲ့ဟောပြီဒီမဲ့ဖွင့်ပြထားတဲ့ဇာတိနဲ့ပဲဆူကြောက်ကြအောင်ပေါ့။ဘုန်းကြီးတို့အစားဆုံးကောက်တယ်ဆိုတော့ဒီမဲ့ဆံမျက်နှာ8ကဟောရောကောက်ထားတဲ့အဲ့နဲ့သိမှတ်မဟုတ်တဲ့အတွက်ကြောင့်ဒီမဲ့ဖြစ်တုနဲ့ဒီပတိကိုတော့ဒီတတိတရားကြီးဖွဲ့ပြီးတော့
အဲကောက်ကြထားတယ်ပေါ့ဟောပြီးအဲ့ဒီကောက်စားကိုဘီတို့မနေ့လုံးကလည်းပဲကောက်ခဲ့ကြတယ်ပေါ့လေဒီနေ့လည်းပဲပို့ပြီးတော့ထပ်ကြည့်သွားအောင်ဆွေးရိုးတွေလည်းကြည့်သွားအောင်ပေါ့နတ်တော့သွားအောင်ပေါ့ဟောပြီးအဲ့ဒီကောက်စားကိုတော့ဒါနင်းလေးရနေပြီးတော့အဲ့ဒီကခုနှစ်ချက်ကိုကောက်ကြည့်အောင်ပေါ့တင်ပါဗျာဘုဒ္ဓလောဉ္ဇမောဘုဒ္ဓလတာဓမ္မတာဟိတုပစ္စေနာပစ္စယောဟူ၏ဟောတော်မူအပ်သောဒီမှာပြကုသလောဉ္ဇမောကုသလတာဓမ္မတာဟိတုပစ္စေနာပစ္စယောဟူ၏ဟောတော်မူအပ်သောဝိရိပါဠိတော်၌ကုသလောဓမ္မဟူသောကတ္တပုံဤအရာကတမျိုးတဲ့ခန္ဓာတမျိုးတဲ့ခန္ဓာအာတ္တသောကုသိုလ်စိတ်ဧကဝီတာစေတသိက်အထဒိန်တာစေတခဏတခုတခု၌ရှိသောတိယဖြစ်အံအာလောဘအာဒောတာအတိယဖြစ်အံအာလောဘအာဒောတာအာမောဟာဤဟိတေဤဟိနှစ်ပါးသုံးပါးဒီမှာဤဟိနှစ်ပါးသုံးပါးအာယာပစ္စည်းတရားယာဟုတ်တယ်မဗျာဤဟိနှစ်ပါးသုံးပါးပစ္စည်းတရားယာဤနာကုတလတာဓမ္မတာဝီဟောတော်မူအပ်သောတမတန်ဘုံဤအရာကတမြုပ်တဲ့ခန္ဓာအပစ္စယုတ်ပံတရားယာဤကုသစေကုသစေထတိန်တာဩတင်ပါဗျာပြန်ပူတော်လိုက်ပါဗျာကုသလောဓမ္မောကုသလတဓမ္မတာဟိတုပစ္စေနာပစ္စယောဟူ၏ဟောတော်မူအပ်သောဩဝိသီပါဠိတော်၌ကုသလောဓမ္မောဟူသောကတားပုံဤအရာကတမြုပ်တဲ့ခန္ဓာအာတ္တသောကုသိုလ်စိတ်ဧကဝီတာစေတသိက်အထဒိန်သာစေတကနာတခုတခု၌ရှိသောတိယဖြစ်အံအာလောဘအာဒောတာတိယဖြစ်အံအာလောဘအာဒောတာအာမောဟာဤနှစ်ပါးသုံးပါးပစ္စည်းတရားယာဤကုသလတာဓမ္မတာဟူသောတမတန်ပုံဤအရာကကုသိုလ်စိတ်ဧကဝီတာစေတသိက်အထဒိန်သာအထဒိန်သာအတမြုပ်တဲ့ခန္ဓာပစ္စုပန်တရားယာဤဟေတုပစ္စေနာဟူဟူ၍ဟေတုပစ္စေနာဟူသောကရိုင်းပဲဤအရာကတပြိုင်နက်ယထာရဟတအကောင်းသောဩကြီးလီညာတံအဟေတုအတိပတိအိန္ဒရိယမေကမေကာဤတစေပစ္စယတတိတို့တွင်ဤသူတတိဟုဆိုအပ်သောတတိဝိဒေတာယာဤတတိဝိဒေတာယာဤထိုသုံးပါးတို့တွင်ဤသုံးပါးတို့တွင်အရာကအဗရဏာအားဖြင့်ကတားသာသည်ဘုဒ္ဓလောဓမ္မောအပြကတတဓမ္မတာဟိတုပစ္စေနပစ္စယောဟူ၏ဟောတော်မူအပ်သောဝိဓိပါဠိတော်၌ကုသလောဓမ္မောဟူသောကတ္တာပုံဤအရာကတေတဇယုံအာတ္တသောပိသောကာရဘုံ၌ဖြစ်သောအခါကုသိုလ်စိတ်ဧကဝီတစေတသိယထတိန်သာစေတကနာတခုတခု၌ရှိသောဒွေဖြင့်အံအာလောဘအာဒောတာတိယဖြင့်အံအာလောဘအာဒောတာအာမောဟာဤဟိနပါသုံးမှာပစ္စည်းတရားယာဤဗျာကရတဓမ္မတာဝေဟောတော်မူအပ်သောတမ္ပရံဘုံဤအရာကကုသိုလ်ပြုအပ်သောစိတ်တစားယုတ်ပစ္စယုတ်ပံတရားယာဤအဲပြီးတော့ဟေတုပစ္စေနာဟုသောကရိုင်းပံဤအရာကတပြိုင်နက်ယခရဟတကောင်းသောជីလီဝေအေជីလီဝေဟေတုအတိပတိအိန္ဒရိယမေကမေခာဤကိုပစ္စယတတိတို့တွင်အင်းအင်းအဟေတုတတိဟုဆိုအပ်သောတတိဝိတေတယာဤတတိဝိတေတယာဤထိုသုံးပါးတို့တွင်အရာကဗရဏာအားဖြင့်ကတာသာသည်ကုသလောဓမ္မောကုသလောဓမ္မောကုသလတာသာဗျာကတတာသာဓမ္မတာဟု၏ဟောတော်မူအပ်သောဝိတိပါဠိတော်၌အကုသလောဓမ္မောဟူသောကတားပုံဤအရာကတမြုပ်တဲ့ခန္ဓာစိတ်တစားယုံအားတတ်သောပစ္စောကာရဘုံ၌ဖြစ်သောအခါကုသိုလ်စိတ်ဧကဝီတာစိတ္တသိအထဒိန်သာစိတ္တကနာတခုတခု၌ရှိသောဩဒွိဟိဖြင့်အံအာလောဘအာဒောတာတိဟိဖြင့်အံအာလောဘအာဒောတာအာမောဟာဤဟိနှစ်ပါးသုံးပါးသုံးပါးပစ္စည်းတရားယာဤကုသလတာသာဗျာကရတာသာဓမ္မတာဟူ၏ဟောတော်မူအပ်သောတမရံပုံဤအရာကကုသိုလ်စိတ်ဧကဝီတာစေတသိက်အထဒိန်တာအာတမြုပ်တဲ့ခန္ဓာစေတစားယုတ်ပစ္စယုတ်ပံတရားယာဤဟေတုပစ္စေနာဟေတုပစ္စေနာဟုသောကရိုင်းပိုင်ဤအရာကတပြိုင်နက်ယထာရဟကြတကောင်းသောဩជី
တက်ကောင်းတော့ကြီးလေးအေးအလန်းလေးလန်းလေးအလန်းလေးအဟိုပစ္စုပန်တရားအဟိုပစ္စဤရှိပစ္စဤရှိပစ္စယတ္တိတို့တွင်ဧတုတ္တိဟုဆိုအပ်သောတတိဝိဒေသယာဤထိုသုံးပါးတို့တွင်အရာကပဓာနာအားဖြင့်ကတ္တာသာတိအကုသလောဓေမောအကုသလတဓမ္မံတိကရှိကလက်တိမပါတော့ဘူးသူကအော်တင်ပါဗျာတပည့်ရောပြန်ဘူးသူကကြီးလေးကြီးလေးနဲ့ငယ်လေးခုပဲပေါ့အော်တင်ပါဗျာတပည့်ရောအောက်ကဟေတုအဓိပတိအနိဒိယမကပေါ့တင်ပါတင်ပါသွားဗျာနုံနုံရမထက်မရောက်သေးလို့ဒီဥစ္စာကသမဏသမဏလေးကိုပြန်ကြည့်လိုက်ပြမဗျာသမဏလေးကိုပြန်ကြည့်လိုက်တဲ့အခါကျလို့ရှိရင်ဒီအလက်တွေကဒီခုခုပြအကုအကုပြတွေမရှိဘူးပြမဘာပြလဲဘာပြလို့မရှိတာလဲဆိုတော့သူတို့ကဒီအဲ့ဒီအဲ့ဒါလို့ရလောက်အောင်သင်္ချာတွေကမရှိဘူးအထူးသဖြင့်ခွန်ကြီးတို့စိတ္တဇယုတ်ကြရဲ့ခွန်ကြီးတို့ခွန်ကြီးတို့ညတန်တို့ကြတဲ့စိတ္တဇယုတ်မရဘူးဒါကြောင့်မလို့သူကအဲ့ဒီခုခုပြလည်းမရဘူးနောက်ဝိပယုတ်တကြတော့ဘာမရဘူးလဲဆိုလို့ရှိရင်ဝိပယုတ်တကြတော့နန္နညဟောတဲ့တရားမရှိဘူးဝိပယုတ်တဲ့ဘာဝကဒါဝိပါကတော့ထုံတန်နေပေါ့လေဒီကအပြာကဒဟိုပြာပြာတရားတွေပဲရကြတာဆိုတော့ဟိုဒါကြောင့်မလို့ဒီမဲ့ဟိုကုကုပြာတို့အကုပြာတို့ကြတော့ဘုန်းကြီးတို့ဒီအလက်တရားမွန်နိုင်ပေါ့လေဒီလိုဟိုအဲ့ဒီစိတ်แท้ကိုသဘောပေါက်ပြီးတော့စိတ်แท้ကိုဆွဲနစ်ပြီးတော့ဒီနေမှာဒီကုကုပြာတို့အကုပြာတို့ရောက်တဲ့ခါကျလို့ရှင်ဒါအလက်နဲ့ကိုဘာမှကိုမပတ်သက်ဘူးဒီတင်ရှားတွေရောက်ရင်အလတ်မပါဘူးဆိုရဲသင်္ကေတတက်ကိုအလတ်တည်းရဲ့အလတ်တည်းမှာကဒီတရားတွေရလာအောင်သူတဘာဝတရားတွေမရှိဘူးပေါ့အဲ့ဒါဟိုညတန်ကြလို့ရှိရင်လည်းပဲစိတ္တဇယုံမပါဘူးစိတ္တဇယုံပါပြန်တော့လည်းပဲဝိပယုတ်တဲ့ကျတော့နန်းညုံမဟုတ်ဘူးဒါကြောင့်မလို့ဒီမဲ့ကုကုပြဆိုတဲ့ဥစ္စာကနန်းနဲ့ရုပ်ခေါ်ပစ္စုပန်မြန်နန်းနဲ့ရုပ်ခေါ်ရောဟောတာပေါ့နန်းနဲ့အကုပြဆိုတာတွေကအဲ့လိုဆိုကြတော့အဲ့လိုတော့ရောဟုတ်ဘူးတော့သူတို့မှအကြောင်းမရှိဘူး။ဒီလိုလေးတွေသိထားတယ်ဆိုရှင်အဲပို့ပြီးတော့ဟိုပို့ပြီးတော့စိတ်ထဲပို့တည်သွားတာပေါ့နှစ်နှစ်ကကတည်သွားတယ်။ဘုန်းကြီးတို့ကဟိုတင်ကိတ္တနဲ့ဘုန်းကြီးရတော့အစားဆုံးပြောလိုက်တဲ့အတွက်ကြောင့်မလို့အခုညီမထက်သိမရောဘူးဖြစ်တာပေါ့။ဒီမှာရပါပြီခင်ဗျာတပီတော့ခုနဘက်ထရီဒေါင်းကတော့စိတ်ထွက်သွားတယ်။စိတ်ထွက်ပါပြီ။စိတ်ထွက်သွားပြီ။ပါပြီတော့ခိုင်းတော့ပြီ။ဒီမှာတတိထားနေပြူတော့ပါပဲခင်ဗျာ။အာကုသလောဓမ္မောအာကုသလတဓမ္မတာအာဟေတုပစ္စေနပစ္စယောဟု၏ဟောတော်မူအပ်သောဝိသီပါဠိတော်၌အာကုသလောဓမ္မောဟုသောကတာပုံဤအရာကတမျိုးတဲ့ခန္ဓာအာတ္တသောအာကုသုစေဓဝတ္တာစေတေတေတ္တာဝိပစေတေခန္ဓာတစ်ခု၌ရှိသောစေတေခန္ဓာတစ်ခု၌ရှိသောလောဘမှုစေတခနာတစ်ခု၌ရှိသောလောဘမူဖြင့်အံလောဘမူဖြင့်အံလောဘမောဟဒေါသမူဖြင့်အံဒေါသမောဟမောဟမူဖြင့်အံမောဟအာဤဟိတပါနပါပစ္စည်းတရားရာဤအကုတလတဓမ္မတာဟု၏ဟောတော်မူအပ်သောတမ္ပတံပုံဤအရာကအကုတုစိတ်တော်တန်တာမောဟမူ၌မောဟခြင်းသောစေတသိက်တတဝီတာတမြုပ်တဲ့ခန္ဓာပစ္စုပန်တရားရာဤဟေတုပစ္စည်းနာဟု၏ဟေတုပစ္စည်းနာဟုသောကရိုင်းပန်ဤအရာကအာတပြိုင်နဲ့တက်ကောင်းသောတပြိုင်နဲ့တက်ကောင်းသောဟုတ်ကဲ့ကြီးလေးဒီမှာတပြိုင်နဲ့တက်ကောင်းသောကြီးလေးညာတန်ဟေတုဤခဏပစ္စည်းခဏအဤခဏပစ္စည်းတတိတို့တွင်ဟေတုတတိဟုဆိုအပ်သောတတိဝိဒေတာယာဤထိုသုံးပါးတို့တွင်အရာကပဓာနာအားဖြင့်ကတာသာတိအကုသလောဓမ္မောအပြာကတာဓမ္မတာဟေတုပစ္စည်းနာပစ္စယောဟု၏ဟောတော်မူအပ်သောဝိဓိပါတိတော်၌အပြာကရောဓမ္မောဟုသောကတာပုံဤအရာကစေတသယုံအားတတ်သောပြင်းစောကာရဘုံ၌ဖြစ်သောဧသာအကုသိုလ်စိတ်တော်တတ်သာစေတသိက်တတဝီတာစေတခဏတစ်ခု၌ရှိသောလောဘဖြင့်အံလောဘတော်လောဘမောဟဒေါသဖြင့်အံဒေါသမူဖြင့်အံဒေါသမောဟမောဟမူဖြင့်အံမောဟဤဟိတပါနှစ်ပါပစ္စည်းတရားရာဤအပြာကတ္တဓမ္မတာဟု၏ဟောတော်မူအပ်သောတမ္ပတံပုံဤအရာကအာကုသို့ပြုအပ်သောစိတ်တဇာယုတ်ပစ္စယုတ်ပန်တရားရာဤနောဟေတုပစ္စည်းနာဟုသောကရိုင်းပန်ဤအရာကတပြိုင်နှင့်တက်ကောင်းသော
ီလေအဝေဟေတုဤ၆ပစ္စယတတိတို့တွင်အဟေတုတတိဟုဆိုအပ်သောတတိဝိတေသာယဤဤသုံးပါးတို့တွင်အရာကပဓာနာအဖြင့်ကတာသာတိအကုတလောဓမ္မောအကုတလတာသာဗျာကတတာသာဓမ္မတာဟေတုပစ္စေနာပစ္စယောဟူ၏ဟောရမူအံ့သောဝိတိပါဠိတော်၌အကုတလောဓမ္မဟူသောကတာပုဝိအင်ယာကပစ္စောကာရပုံ၌ဖြစ်သောအခါအကုတုသွားတတာစိတတိတ္တဝိတာစိတကနာတကုတကု၌ရှိသောလောဘမှုဖြင့်အံလောဘမောဟဒေါသမှုဖြင့်အံဒေါသမောဟမောဟမှုဖြင့်အံမောဟဤဟိတ်တပါနှစ်ပါပစ္စည်းတရားယာဤအကုဤရောအကုတလတာသာဗျာကရတာသာအာဓမ္မတာဟူ၏ဟောတော်မူအပ်သောတမရံပုတ်ဤအရာကတမြုပ်တဲ့ခန္ဓာစိတ်အကုသိုလ်စိတ်ဓာတ်တာမောမှုတွင်၌မောဟခြင်းသောစေတသိက်မောဟခြင်းသောမောဟခြင်းသောစေတသိက်တတဝိတာအာတမြုပ်တဲ့ခန္ဓာတမြုပ်တဲ့ခန္ဓာစိတ်တစာယုတ်ပစ္စယုတ်ပန်တရားယာဤနောက်ဟေတုပစ္စည်းနာဟုဟူသောကရိုင်းပဲအရာကတပြိုင်နဲ့တန်ကောင်းသောကြည်လေဟေတုဟေတုဤငါပစ္စယတတိတို့တွင်ဟေတုတတိဟုဆိုအပ်သောတတိဝိတေသယာဤထိုသုံးပါးတို့တွင်အရာကပဓာနာအားဖြင့်ကတာသာတိဒါကတော်ဓမ္မောဗျာကရတဓမ္မတဟေတုပစ္စည်းနာပစ္စယောဟု၏ဟောတော်မူအပ်သောဝိတိပါဠိတော်၌အဝိတိအခါအပြာကရောဓမ္မဟုသောကတာပုံဤအရာကတမြုပ်တဲ့ခန္ဓာအားလည်းကောင်တမြုပ်တဲ့ခန္ဓာစေတစာယုံအားလည်းကောင်တသောတာဟိအာဝိပေဧကဝိတာတာဟိကရိယာတတရတာစေတသိအထသိန်တာအထသိန်တာစေတခဏတခုတခု၌ရှိသောဒွိဟိဖြစ်အံအလောဘအာဒောတာတိဟိဖြစ်အံအလောဘအာဒောတာအာမောဟဤဟေနှစ်ပါးသုံးပါးပစ္စည်းတရားယာဤငါအပြာကတ္တဓမ္မတာဝေဟောတော်မူအပ်သောတမ္ပတံပုံဤအရာကတာဟိဝိဘေကရိယာတာဟိဝိဘေကရိယာဟုတ်အဆိုအမတာဟိဝိဘေဧကဝိတာကရိယာတတရတ္တစေတသိက်အထဒိန်သာတုတေတာဟိဘေတာဟိဝိဘေတာဟိကိရိယာတတရတ္တဟုတ်ပြီသင်မဗျာအာဟိဝိဘေဧကဝိတာတာဟိကရိယာတတရတ္တစေတသိက်အထဒိန်သာတံမြုပ်တဲ့ခန္ဓာအာအလကောင်တံမြုပ်တဲ့ခန္ဓာအာစိတ်တစားယုတ်ဟောဝါဒကတ္တကတ္တကောစားဟုတ်ပြတံတန်လကတံတန်ပြာ၎င်းဖြောက်ပါနော်ခပ်ပြီးခပ်ပြီးခပ်ပြီး၎င်းနေဖြောက်လိုက်တင်မတင်မပြာတာဟိဝိဘေယူဝိတာတာဟိကရိယာတတရတ္တစေတသိက်အထရင်တံမြုပ်တဲ့ခန္ဓာတာဟိစိတ်တစားယုတ်ပိစုပန်တရားယရရဒီမပြာပြန်ပူသွားပါအပြာကရတဓမ္မတာဟူဟောတော်မူအပ်သောတမရံဟူဟူရမဟုတ်အဲ့နေရာဟူရမဟုတ်ဘူးဒီမပြာကရတဓမ္မတာဟူသောဒီမပြန်ပူသွားအပြာကရတဓမ္မတာဟူသောတမရံပုံဤအရာကတာဟိဝိပေဧကဝိတာတာဟိကရိယာတတရံတာစေတသိအထသိန်တာတမြုပ်တဲ့ခန္ဓာတမြုပ်တဲ့ခန္ဓာတာဟိစိတ်တစားယုတ်ပစ္စယုတ်ပန်တရားယာဤဧတုပစ္စေနာဟုသောကရိုင်းပဲအရာကတပြိုင်နယ်ယထာရဟတကောင်းသောကြီးလေလက်လေအဟေတုအဓိပတိဣန္ဒြိယမေကဤစနစ်ပစ္စယတတိတို့တွင်ဧတုတတိဟုဆိုအပ်သောတတိဝိသေသယာဤသုံးပါးတို့တွင်ရဤသုံးပါးတို့တွင်အရာကပဓာနာအားဖြင့်ကတာသာတိနောက်အပြာကတော်တယ်မောပြာကရတဓမ္မတာဟိတုပစ္စေနာပစ္စယောဟူ၏ဟောတော်မူအပ်သောဝိတိပါဠိတော်၌ပဝိပတိတန်တိအခါပြာကရောဓမ္မဟူသောကတာပုံဤအရာကတမြုပ်တဲ့ခန္ဓာလည်းကောင်တမြုပ်တဲ့ခန္ဓာကတတယုံအားလည်းကောင်တတ်သောယုံအား၎င်းတတ်သောတာဟိပတိတန်တိတတရတ္တစေတသိက်ပင်စတိန်တာစေတခန္ဓာတစ်ခုတစ်ခု၌ရှိသောဒီဟိဖြင့်ဒီဟိဖြင့်အာလောဘအာဒောတာအာမောဟတိဟိဖြင့်အာလောဘအာဒောတာတိဟိဖြင့်အာလောဘအာဒောတာအာမောဟဤဟိဤနှစ်ပါးသုံးပါးပစ္စည်းတရားယာဤနောက်အပြာကရတဓမ္မတာဟူ၏ဟူအပြာကရတဓမ္မတာဟူသောတမ္ပတံပုံဤအရာကတာဟိပတိတန်တိတတရတ္တစေတသိက်ပင်စတိန်တ
Tamyotekanda, Gadada, Yo, Piso Bandiaya, E. He do busy Nahu do. He do busy Nahu do. Crying by a yaga, the behind a yet our Rehada down do. Oh, Gili Lali. Now he do Indriya Mecca. E such a busy daddy do drink. He do daddy who's so at all. Daddy we did I ya e. อีโทดงมาดูด้วยอยากกับรานาอาเพียงรานาอาเพียงกระตาดาดีอาบิพวินดูดีดูที่วิธีบางว่าเดียชอบเสกคนกุศลเดียเดียโอ้สวยยาตัวเล็กเขาเลยอุ้งขวัญเนี่ยเลยยาเลยกูเลยตัวจีตัววายเดียจะแค่นี้บ้างหรอกจะตัววายคุณน่ากัดดีปีนี้ว่าได้วิธีบางเราจะคุณน่ะพูดยังไงนะ เดี๋ยวชาวเจ้าคนจริงเราด่าเรียกชัวร์มาแล้วกูปีนี้ว่าอะไรกงส่วนเนาะแต่ภาษาเจ้ากูมาสู้จริงส่งกูยันอะไรเนี่ยเอาละใครเขาเบียร์ลุทโรเจนเอาอะไรเดี๋ยวสาวกูอะไรจำเป็นนะชาวกูอะไรก็เข้าใจอะไรจีบกันจะร้องไงมามากับบุโรจียังบอกจะมาเปล่า กุฎลอดมอกุฎลัตตาธรรมตาเฮดูพิเศษนาพิเศษหูยหรอมัวตัววิริปาลีโรนัยนาตามิโยตาคุฎลอดมอหูตัวกระดาบอยยากาตามิโยตาขณะอาจาตัวกุฎุสิเอกวิตาสิเดติอัตตาเดินตาสิเดขณะตะกุฎกุณาสิโตดุเฮพิอาอาโลวาอาโรตาดุเฮพิอาอาโลวาอาโรตาอาโมหาอีเฮนบาตุมาติสิริยายา กุฎลัตตาธรรมตาหูโตตัมปรังโพยยากากุฎุสิเอกวิตาสิเดติอัตตาเดินตาพิเศษปัญญายาอีเฮดูพิเศษนาหูโตกรายไปยากาจีเลยญาตาเฮริเอเมอิตเสพิสยาตาดีโรรุ่งเฮดูตาดีอุสวาโตตาดีวิเดตายาอีโทโทดูมารุ่งยากาปรานาปิกาดาตาดี กุฎลอดมอบยากระดาษธรรมตาเฮดูพิเศษนาพิเศษหูยหรอมัวตัววิริปาลีโรนัยกุฎลอดมอหูตัวกระดาบอยยากากุฎุสิริสายวัดตัวเป็นสองการาบุญให้ชุดตัวเอกากุฎุสิเอกวิตาสิเดติอัตตาเดินตาสิเดขณะตะกุฎกุณาชิดตัวดุเฮพิอาอาโลวาอาโรตาดุเฮพิอาอาโลวาอาโรตาอโมหาอีเฮนบาตุมาปิสิริยายา อยากกระดาษธรรมดาหูโตตามแบบนี้อยากกับสิผู้ตัวผิวตัวสิทธิ์สายอยู่พิเศษปัญญาอย่างนี้เฮดูพิเศษนะหูโตใครไปอยากกับจีเล่เวียบิโอดาเฮริเอเมอีกูพิเศษตัดดีรู้เรื่องเฮดูตัดดีอุสวาโตตัดดีวิเดตายาอีโทดูมารู้เรื่องอยากกับปรานาปิกระดาษตัดดี กุฎลอดมอกุฎลัตตาสะอยากกระดาษตาสะธรรมตาเฮดูพิเศษนาพิเศษหูยอรมัวตัววิริปาลีโรนัยกุฎลอกุฎลัตตาสะอยากกุฎลอดมอหูตัวกระดาบอยยากาตามเยาว์ดาขานาสิทธิสายวัดตาตัวเป็นสองการาปุ่นในพิโตเอกากุฎุสิเอกวิตาสิทธิอัตตาเดินตาสิทธิขณะตะกุฎกุณาชีโตดุเยพิอาอาโลวาอาโรตาดิเยพิอาอาโลวาอาโรตาอาโมหา อีเห็นนบาตุมาพิสิทธิยาอีกุตลัตตาสะอยากกระดาษตาสะธรรมตาหูโตตัมปรังโพยยากากุตุสิเอกวิดาสิเดติอัตตาเดินตาตัมเบียวดาขานาสิทธิสายอยู่พิเศษปัญญายาอีเฮดูพิสิณาหูโตกรายไปยากาจีเลเฮริเอเมอิชิพิสยาตาดีโรรุ่งเฮดูตาดีอุสวาโต ตาดีวิเดตายาอีโทดูมารุ่งยากาปรานาอาภิกาตาตาดีอากุตลอดมออากุตลัตตาธรรมตาเฮดูพิเศษนาพิเศษหูยหรอมัวตัววิริปาลีโรนัยอากุตลอดมอหูตัวกระดาบอยยากาตามเบียวดาขณะตาตัวอากุตุสัยอากุตุสัยดวาระตาสิทธิตาดาวิตาสิทธิขณะตะกุตุกุณาชิดอลอบมูพิอาลอบามอหา โดดมูพิอาโดดามโมหาโมมูพิอาโมหาอีเฮดบานนับปีสิทธิยาอีอากุตลัตตาธรรมตาหูโดดัมรัมโบยยากาอากุตุสิดวาระตาโมมูรุนัยโมหาจินโดสิทธิตาดาวิตาตัมเบียวดาขานาพิเศษปัญญายาอีเฮดูพิเศษนาหูโดกรายไปยากาจีเล
Nyatan hedu, tapi ane dah kau no jili. Nyatan hedu, I konapis ya tadi luar. Hedu tadi usua do tadi wide daya itu do maru luar. Ya ga berana api kada tadi. Aku tu lor dem mau biar kita dem ada huyu horom wado wiri bali lor nai. Aku tu lor mau hudo kada boi ya ga. Sejusaya wada do biar so kada boi nai pido aga. Aku tu sejua rata sejadi tada wita sejakna de kutu kuna si do lama mupin an lama moha jod mupin an joda moha mau mupin an moha ihe jaba na pa bisi tiya ya I biar kita dah mada hudo tamra boh iya ga aku tu biwa do sejusa yo bisi upan ya ya I hidu bisi na hudo krim ba iya ga jadi ane tak kau do Jile, webio dah hidu. Isha biasa tadi lorun, hidu tadi usuado, tadi wite daya I. Kodo marorun, ya ga perana api kada tadi. Aku tu lor demo, aku tu lor dasa, biar kada dasa demo dah hidu biasa na biasa hui horamuado wiri pali lorai. Aku tu lor demo hudo kada bo iya ga. Tapi udah karena sejusa ya wadah to, biasa cara bukan biasa aga, aku tu sejua rata, sejati tada wita, sejakan ada kutu kuna si to, loba mupin an, loba moha, loba mupin an, loba moha, mau mupin an moha, ini jawapan apa bisi dia ya I, aku tu lada sa, biar kita dasa demam dah hudo, tapi lambu iya ga, aku tu sejua rata, mau murni moha jendo, sejati tada wita. Tapi udah karena sejusa ya, biasa band ya ya I. Hidup biasa na udah krim by ya ga. Jile hidup ing apa biasa tadi luar. Hidup tadi usaha do tadi wide daya I. Toto umar luar ya ga perana api kata tadi. Ya kedua demo, ya kedua demo tau. Hidup biasa na biasa hui horam udah wiri pali luar nai. Bawa dia ka, ya kedua demo udah kata boi ya ga. Tapi udah karena lagau, tapi udah karena tahi sejusa ya lagau dato, tahi wibe ika wita, tahi kriya tada rata, sejati atha denda. Dua pihon, sejakan ada kutu kuna si do, dua pihon aloba adoda, dua pihon aloba adoda amoha, ihe nabato ma bisi dia ya I, abya kada dada mada hudo tamrambo iya ga, tahi tahi wibe ika wita. Tak kriya, tak darata, sejati atha denda, tapi udah karena tak sejusa yo, biasa band ya ya I. Hidup biasa na hudo krim by iya ga, jile lale heri eme, isan biasa tadi, tapi ane ya thara tak kau do, jile lale heri eme, isan biasa tadi lorun, hidup tadi usua do, tadi wide da ya I, hudo marorun, ya ga perana api kata tadi. Pritane akha, biaga dota mohudo, kadapo iya ga, tambyo da khana lagao, tambyo da khana kadadayo a lagao tato. Tahe pritane tadarata, sitate piensa deinda, sita kanata kutukuna shido, dhuye piya aloba adota, dhuye piya aloba adota amoha, ihe nabato ma, pisiti ya ya I, biaga dota damata hudo, tambrapo iya ga, Tahi prita ni tada rata, sejati piensa deina, tambyo da khana kada dayo, biasa band ya ya I. Hidup biasa na hudo krim by iya ga, tapi aina ya tara tak kau do. Jile lale he eme, isa tapi siapa tadi luar? Hidup biasa hidup tadi usua do, tadi wite da ya I. Todo umar luar, ya ga berana api kada tadi bapa ya. Abi, hello. To mua le kao ji oan bo. Tena bia. Kuta lao da mo, kuta la ta da ma ta. Hidu bise na bise on yu. Horo mu a tong. Widi ba li do na. Kuta lao da mo hu do. Kata po yi e ya ga. Tam jau de ka na a da to. Kutu se e ke wi da. Se de de a ta de da. Se de ka na da kutu ku na si do. Tu ye pi en. Aloba adoda, dhepien aloba adoda amoha, ihena ba dongba, jisitiya ya I. Kutalata tabeta hudo, tamarambo yi eya ga, kutuze ike wita, sitete atha benda, tamyo dekhenda,
ပြစေဥပံတရားရာဤဤသူပြစေနာဟုသောကရိုင်းပိအရာကတပြိုင်နေယထာဝါတကောင်းသောជីလင်းညာတံဟေတိအိမေဟေတိအိမေဤစေတဆေပြစေအတတိတို့တွင်ဟေတုတတိဟုဆိုဝတ်သောတတိဝိတ္တတရားဤဤသုံးမတို့တွင်အရာကပဒနာပဒနာအာဖြင့်ကတာတာတိ ကုသလောဓမ္မအပြာကတ္တဓမ္မတာဟိတုပစ္စေနာပစ္စယောရေဟောတော်မူအပ်သောဝိသီပါဠိတော်၌ကုသလောဓမ္မဟုသောကတာပုံ၏အရာကတာဟိစေတ္တဇာယောအာတတ်သောပစ္စောကာရပုံနာဖြစ်သောအခါကုသိုလ်စေဧကဝိတာစေတသိက်အထသိတာစေတခဏတခုတခုနိုင်ရှိသောဒီအဖြစ်အာလောဘအာဒောတာတိအဖြစ်အာလောဘအာဒောတာအမောဟာဤဟိနှစ်ပါးသုံးပါးပစ္စည်းတရားရာ၏ ကုသလတ္တဓမ္မတဟုသောတံပရန်ဘောဤအရာကတာဟိစေတသယောပြစေဥပံတရားရာဤဟိတုပြစေနာဟုသောကရိုင်းပတ်ဤအရာကជីလီဝေဟိတိအိမေပေါင်းជីလီជីလီဝေပြုတ်တာဟိတိအိမေဤကုပ္ပဇယစတိတို့တွင်ဟိတုတတိဟုဆိုအပ်သောတတိဝိတ္တတရားဤသုံးပါးတို့တွင်အရာကပဒနာအာဖြင့်ကတာတာတိ ကုသလောဓမ္မကုသလတ္တသဗျာဒသဓမ္မတာဟိတုပစ္စေနာပစ္စယောဟောရမှုအပ်သောဝိသီပါဠိတော်၌ကုသလောဓမ္မဟုသောကတာပုံ၏အရာကတံပြုတ်တက်ခန္ဓာစေတသယောအပ်သောပစ္စောကာရပုံ၌ဖြစ်သောအခါကုသိုလ်စေဧကဝိတာစေတသိက်အထသိတာစေတခဏတခုတခုနိုင်ရှိသောဒီဖြစ်အံအလောဘအာဒောတာဒီဖြစ်အံအလောဘအာဒောတာအမောဟာဤဟိညပါသုံးပါးပစ္စည်းတရားရာ၏ ကုသလတ္တဓမ္မတဟုသောတံပရန်ဘောဤအရာကကုသိုလ်စေဧကဝိတာစေတသိက်အထသိတာတံပြုတ်တက်ခန္ဓာစေတသယောပြစ္စုပန်တရားရာ၏ဤတုပစ္စေနာဟုသောကရိုင်းပိုင်အရာကတပြိုင်နက်ယထာယောတကောင်းသောជីလီဣတိအိမေဤစေပြစ္စယတတိတို့တွင်ဟိတုတတိဟုဆိုအပ်သောတတိဝိတ္တတရားဤသုံးပါးတို့တွင်အရာကပဒနာအားဖြင့်ကတာတာတိ အကုသလောဓမ္မအကုသလတ္တဓမ္မတာဟေတုပစ္စေနာပစ္စယောဟူ၍ဟောတော်မူအပ်သောဝိသီပါဠိတော်၌အကုသလောဓမ္မဟုသောကတာပုံ၏အရာကတံမြုပ်တဲ့ခန္ဓာအတ္တသောအကုသိုလ်စေတ္တာတ္တစေတသိက်တ္တဝိတာစေတခဏတခုတခုနိုင်ရှိသောစေတခုနိုင်ရှိသောလောဘမှုဖြစ်ဟောနေဒီအဖြစ်အလောဘသောတာဒီ သောတာသောတာဒီအဖြစ်လောဘမှုဖြစ်လောဘမှုဖြစ်ဟောလောဘမှုဖြစ်အလောဘသောတာသောတမှုဖြစ်အဒေါတာမောဟမောဟမှုဖြစ်အမောဟဤဟိတဗာနပါသစ္စတရားရာဤအကုသလအကုသလအကုသတတဓမ္မတဟုသောတံပရန်ဘောဤအရာကတံပြုတ်တက်ခန္ဓာပြစ္ဆုတ်ပံတရားရာဤဣတုပြစ္စေနာဟုသောကရိုင်းပိုင်အရာကတပြိုင်နက်တက်ကောင်းသောជីလီညာ ជីလီညာတံជីလီညာတံဟေတုဤခုနှစ်ပစ္စည်းယတ္တိတို့တွင်ဟေတုတ္တိဟုဆိုအပ်သောတတိဝိတ္တတရားဤသုံးပါးတို့တွင်အရာကပဒနာအားဖြင့်ကတာတာတိအကုသလောဓမ္မအပြံကတ္တဓမ္မတာဟေတုပစ္စေနာဟုဟောတော်မူအပ်သောဝိသီပါဠိတော်၌အကုသလောဓမ္မဟုသောကတာပုံ၏အရာကစေတသယောက်အပ်သောပစ္စောကာရပုံ၌ဖြစ်သောအခါအကုသိုလ်စေတ္တာတ္တသာစေတသိက်တ္တဝိတာ စေတခဏတခုတခုနိုင်ရှိသောလောဘမှုဖြစ်အံလောဘမောဟဒေါသမှုဖြစ်အံဒေါသမောဟမောဟမှုဖြစ်အံမောဟဤဟိတဗာနပါပစ္စည်းတရားရာဤအကုသလတ္တသာအကုသလတ္တဟုသောအကုသလတ္တဓမ္မတဟုသောတံပရန်ဘောဤအရာကစေတသယောပစ္စုပန်တရားရာဤဣတုပစ္စေနာဟုသောကရိုင်းမိတ်အရာကတပြိုင်နက်တက်ကောင်းသောជីလီဟေတုဣជីလီဟေတု ဣတုဝေပျောတာဣသဗ္ဗစ္စယတတိတို့တွင်ဣတုတတိဟုဆိုအပ်သောတတိဝိတ္တတရားဤသုံးပါးတို့တွင်အရာကပဒနာအားဖြင့်ကတာတာတိအကုသလောဓမ္မအကုသလသအပြာဒနာသဓမ္မတာဟိတုပစ္စေနာပစ္စယောဟူ၍ဟောတော်မူကသောဝိသီပါဠိတော်၌အကုသလောဓမ္မဟုသောကတာပုံ၏အရာကတံပြုတ်တက်ခန္ဓာစေတသယောအပ်သော ပစ္စောကာရပုံနာဖြစ်သောအခါအကုသိုလ်စေတ္တာတ္တသတ္တဝိတာစေတခန္ဓာတို့ခုတခုနိုင်ရှိသောလောဘမှုဖြစ်အံလောဘမောဟဒေါသမှုဖြစ်အံဒေါသမောဟမောဟမှုဖြစ်အံမောဟဤဟိတဗာနပါပစ္စည်းတရားရာ၏
အကုသလာသာသံမတဟုသောသမဏဗောဟိအရာကအကုသိုလ်စေတောတတမောဟုတွင်နမောဟာကျင်သောစေတသက်တတဝိတာသမြုတ်တခဏာစေတသာယောပြစေဥပန်တရားယာဤဣတုပြစေနာဟုသောကရိုင်းပိုင်အရာကជីလီဟေတုဤငါပြစေတတိတို့တွင်ဟေတုတတိဟုဆိုသောတတိဝိတေတာယာဤဣသုံးမတို့တွင်အရာကပြနာအာပြေကတာတာဖြင့် ပြန်ကတော်တံပေါ်ပြန်ကတတ်တံပတ်တာဟေတုပြစေနာပြစေဟောရဟောတော်မူအပ်သောဝိဓိပါဠိတော်၌ပွေတိအခါပြန်ကတော်တမောဟုသောကတာပုတ်၏အရာကတံပြုတ်တက္ခဏာ၎င်းတံပြုတ်တက္ခဏာတာယစေတ္တဇယောအားကတတ်တော်တာဟေတာယဝိပေဧကဝိတာတာယကရိယာတတ္တရတ္တာစေတ္တသိအထသိတာတွေ့ရခြင်းအလောဘအတောတာတွေ့ရခြင်းအလောဘအတောတာအမောဟာဒီဟိဏပါသုံးပါပစ္စည်းတရားယာ၏ ဘုဒ္ဓအပြာကတ္တသမ္မတဟူသောတံပရံပုံဤအရာကတံပြုတ်တက္ခဏာတာယစေတ္တဇာယောပြစေဥပန်တရားယာဤဣတုပြစေနာဟူသောကရိုင်းပိုင်ဤအရာကជីလေညာတံဟေတိအိမေဤစနေပြစေတတိတို့တွင်ဟေတုတတိဟုဆိုသောတတိဝိတ္တတရားဤဤသုံးပါးတို့တွင်အရာကပဒနာအာဖြင့်ကတာတာတိပြာကတော်တံပေါ်ပြာကတ္တသမ္မတဟေတုပြစေနာပြစေဥယောဟောတော်မူအပ်သောဝိဓိပါဠိတော်၌ ပြပရိသန္တေယခအပြံကတော်တမောဟုသောကတာပုံဤအရာကတံပြုတ်တက္ခဏာတာဟေတံပြုတ်တက္ခဏာခရတ္တယုတ်အားတတ်သောတာဟေတာဟေပရိသန္တေတတ္တရတ္တသစေတသိပြစသင်္တာစေတက္ခဏာတခုတခုတရှိသောတွေ့ရခြင်းအလောဘအတောတာတွေ့ရခြင်းအလောဘအတောတာအမောဟာဤဟိနပါသုံးပါပစ္စည်းတရားယာဤအပြံကတော်တမတဟုသောတံပရံပုံဤအရာက တံပြုတ်တက္ခဏာကရတ္တယောပြစေဥပ္ပံတရားယာဤဣတုပြစေနာဟုသောတိုင်ပိဋိတနိတိုင်ပိဋိတနိတတ္တရသေပိသတ္တေတ။အာကြာကရတ္တဓမ္မတဟုသောတံပရံဘုံဤအရာကတိုင်ပိဋိတနိတတ္တရသေပိသတ္တေတ။တံပြုတ်တက္ခဏာကရတ္တယောပြစေဥပ္ပံတရားယာဤဣတုပြစေနာဟုသောကရိုင်းပိုင်ဤအရာကជីလေဟေជីလေဝညာလေ ဒီတော့ပါဟေအိမ်မဲ့ပေါင်းဒီအိမ်မဲ့ဤစတိစတိပစ္စယတတိတို့တွင်ဟေတုတတိဟုဆိုသောတတိဝိတ္တတာယာဤဤသုံးပါးတို့တွင်အရာကပဒနာအာဖြင့်ကတာတာတိပါဗျာ။ဟောပြီးခွင့်တို့ဒါစာဆုံးဆိုတော့ဒီတိုင်းပဲဖြစ်မှာပေါ့။ဟောပြီးကောင်းနေပါပြီ။အဲဒါဆိုလို့ရှိရင်ခွင့်တို့သုတတေချာကိုပြန်သွားဆံမျက်နှာနှစ်ကအဲသဘောတရားလေးတွေပြောအောင်ပေါ့။ဒါတွေကဟို ဒီဘာပြုလို့မလို့ဟိတုပစ္စည်းကိုစာဆုံးဟောရတယ်လေပေါ့ဆိုပြီးတော့တွေးစရာလေးတွေရှိတာပေါ့ခွင်တို့ကိုဘုရားရှင်ကတော်များကနဆက်လေးပစ္စည်းတွင်ဟိတုပစ္စည်းကိုစတင်ဟောကြရတယ်ပေါ့ဟိတုဆိုတာလည်းအကြောင်းပဲပစ္စည်းပစ္စည်းဆိုတာလည်းအကြောင်းပဲခုဟိုတော်မို့တော်တာတန်းလေးတို့ကြည်တမ်းပဲဗိဒံကိုသင်ကြရတယ်ဗိဒံကိုသင်ကြရတဲ့ခါကျလို့ရှိရင်ခွင်တို့ကိုအကြောင်းအနဲ့ဟောတာတွေကစန္ဒပါလရှိတ
တုပစ္စည်းရောဆိုတော့အပစ္စည်းရောလည်းအကြောင်းပဲဟိတုပြလည်းအကြောင်းပဲနိမိတကနနထာတံပဒံပိသံနိဗ္ဗာန်နိဒ္ဒနာပါဘောဟိတုဟောဟိတုအပါတံဘောတေတုပစ္စည်းရောပေါ့အဲ့တော့ဟိတုကလည်းအကြောင်းပဲပစ္စည်းရောပစ္စည်းရလည်းအကြောင်းပဲအဲ့တော့အကြောင်းအကြောင်းပေါ့အလွန်ရည်ကြီးတဲ့အကြောင်းပေါ့အဲ့ဒါပါလိလဲဆိုရင်တော့ဘုရားတို့ဟိချောပါဟိချောပါကကုသိုလ်ဟိသုံးပါရှိတယ်အကုသိုလ်ဟိသုံးပါရှိတယ်အဲ့တော့ဘုရားတို့ဒီမှာကြည့်ရအောင်ပေါ့အဲ့တော့အကုသိုလ်ဟိသုံးပါစပြောမယ်ပေါ့အဲ့တော့အကုသိုလ်ဟိသုံးပါကိုစပြောမယ်ဆိုတော့ဘုရားတို့ဟိုအလောဘအဒေါသအမောဟပေါ့လောဘဒေါသမောဟပေါ့လောဘဒေါသမောဟဒီကဘုရားတို့ဒုစရတွေကအဲ့ဒီလောဘဒေါသမောဟရှိတဲ့တရားတွေဟာလေအဲလောဘဒေါသမောဟရှိတဲ့ပုဂ္ဂိုလ်ကိုဖျက်ဆီးတတ်တယ်တဲ့ပြန်ပြောမယ်ပေါ့အဲ့တော့ဘုန်းကြီးတို့ကြည့်မယ်ပေါ့ဒီတရားလေးနဲ့လောဘဒေါသမောဟဆိုတဲ့တရားတွေဟာဟောဘကတန်ပြုတ်တဲ့ခန္ဓာအကျိုးပြုရင်အကုသိုလ်တန်ပြုတ်တဲ့ခန္ဓာပေါ့ဒါအကုသိုလ်တော့အကုသိုလ်ရတာဆက်ဆာဆက်ခါဖြစ်တယ်ပေါ့ဒီအကုသိုလ်ဟိသုံးပါဖြစ်တဲ့လောဘဒေါသမောဟတို့ဟာဟောဘကစိတ္တဇယုကိုကျေစုပြုရင်ဘင်းတို့အကုပြာဖြစ်တယ်။နောက်ဒီအကုသိုလ်ဟိသုံးပါကဘင်းတို့
ဘဘကအကုသိုလ်တံပြည့်တဲ့ခန္ဓာနဲ့တိုက်စိတ်တရားကြီးကိုကျေနပ်ပြီးတဲ့ခါမှာအကုသလောအကုသလပြာကတ္တဖြစ်တယ်။ဒါလေးကိုဘုရင်တို့နည်းနည်းပြောပြအောင်ပေါ့။အဲဒီတော့ကုသိုလ်ဟေတုမှဒီကုသိုလ်တံပြည့်တဲ့ခန္ဓာကျေနပ်ပြီးတဲ့အချိန်ခါမှာပါဠိတော်ဟောတာကတော့ကုသိုလ်ဓမ္မကုသိုလဓမ္မတာဟိတုအကုသိုလဓမ္မအကုသိုလဓမ္မတာဟိတုပြည့်စင်တာပြည့်စင်အကုသိုလဟိတုတံပြည့်တဲ့ခန္ဓာခန္ဓာနဲ့ဟိတုပြည့်စင်တာပြည့်စင်ရောလို့ဟောတယ်။အဲဒါဘုရင်တို့လောဘဒေါသမောဟဆိုတဲ့တရားတွေရှိရင်ရှိတဲ့ပုဂ္ဂိုလ်ရှိတဲ့နေရာမှာဒီတရားတွေကဖြစ်ကြည့်တယ်တဲ့အဲဒီလောဘဒေါသမောဟဆိုတဲ့တရားတွေအဲဒီကောက်စားလေးတွေကိုနည်းနည်းပြောအောင်ပေါ့အဲ့တော့လည်းပဲဘုန်းကြီးတို့ကလောဘဒေါသမောဟဆိုတဲ့တရားတွေအဲတစ်ခုချင်းစီကိုဘုရားမြတ်စွာဘုရားကဘုန်းကြီးတို့ကတပည့်တွေကတိုင်းဥဒ္ဒဋိကံပဲဆိုလို့ရှိရင်ဟောထားတာကိုဇာမွဲတွေဖြစ်နေကြတာရှိတယ်။အဲဒီတက္ကတဘကတာယုမပုရိသတုတ်ဆိုရလည်းရှိတယ်။လောဘဒေါသသမောသဗုရိတံဘာမစေတံဟိန္တံဒီအတ္တတံဗုဒ္ဓတသတာရံဝတံပလံနဲ့အတ္တတံဗုဒ္ဓမိမိယင်နဲ့ဖြစ်ကုန်သောဘာယင်မိမိယင်မှာပေါက်ဖွားကုန်သောလောဘောသလောဘဆိုတဲ့တရားဒီလည်းကောင်းဒေါသသဒေါသဆိုတဲ့တရားဒီလည်းကောင်းမောသမောဆိုတဲ့တရားဒီလည်းကောင်းဣတိဥဒ္ဒတယသုံးပါးကုံသောအကုသိုလ်ကုသမြတ်တွေဇင့်မြအကြောင်းရင်းဖြစ်ကုန်သောဟိတ္တရာတို့သည်ပါပစေတသံယုံညာသောစေနှလုံးရှိသောပုရိသပုဂ္ဂိုလ်ကိုဣန္ဒံဒီဆင်းရဲထွေထွေပင်လဲဝေအောင်မတိတယံညည်းစေတတ်ဖြစ်စီတတ်ပါပေကုန်၏ကိမဝဘကဲ့သို့နိခုမူကာတသတတံဝတံပလံနဲ့အဲ့ဒါတသတခွန်တာလျေရရှိသောသွားလိုပဲတဲ့လူလူလေးတွေးခေါ်နေပြလိုက်တယ်ဘယ်လိုလဲဆိုလို့ရှိရင်ဘုန်းကြီးတို့ကဝါးဟာတယ်ဝါးဟာတယ်ဝါးပင်ကပေါက်ထွက်လာတဲ့တီးလာတဲ့အတီးရပဲဝါးပင်ကိုတတ်တယ်ဝါးပင်နေဝါးပင်နေတီးပြီဆိုလို့ရှိရင်အဲ့ဝါးပင်ကတီးတာပဲငပြောပင်နေတီးလာပြီဆိုရင်အဲ့ဒီကငပြောအတီးတရားပဲအဲ့ဒီအပင်ကိုတတ်လိုက်တယ်ပေပင်နေရာလည်းဒီတိုင်းပဲအဲ့ဒီကပေဒီရဒီပင်လင်ပေပင်ကထွက်လာတဲ့ပေပင်ကပေဒီရဒီပင်လင်အဲ့ဒီကပေပင်ကြီးကိုတတ်လိုက်လို့တဲ့အဲ့ဒီကဝါပင်တို့မပြောပင်တို့ပေပင်တို့ဟာတဲ့သူတို့ကထွက်လာတဲ့အတီးရပဲအဲ့ဒီကပင်စီကြီးကိုတတ်လိုက်တယ်လို့ပဲတဲ့ဒီလောဘဒေါသမောဟဆိုတဲ့တရားတွေတည်ရှိတဲ့ပုဂ္ဂိုလ်မှလည်းပဲအဲ့ဒီလောဘဒေါသမောဟတွေကပဲအဲ့ဒီကပုဂ္ဂိုလ်ရဲ့ဘဝတွေနာမည်တွေဂုဏ်သိက္ခာတွေကိုလဲလဲကွက်ကွက်ဖြစ်အောင်ဖြူဖြက်ပြည့်စည်ဖြည့်စည်ပလိုက်တယ်လို့ဘုရားမြတ်စွာဘုရားတို့ပြောတယ်ဒါတခုချင်းစီပြောရအောင်ပေါ့အတ္တတံဘုတော်မိမိယင်၌ဖြစ်သောလောဘလောဘဆိုတဲ့တရားဒီဘာဘာစေတသံယေယုံညာသောစေလို့ရှိသောပုရိသပုဂ္ဂိုလ်ကိုဟိန္ဒတိဆင်းရဲထွေထွေပင်လဲဝေရောဖြစ်သည်ဓဗ္ဗဘေဤဟိန္ဒတိပေါ့ဒီခုဆိုဘိုးနဲ့မဟုတ်ဧကုန်းနဲ့ပဲသွားတစ္ဆတနာဝတံဝါရံအခွန်သာလျင်နေရသောဝါကဲ့သို့၎င်းမပြောပင်ကဲ့သို့၎င်းခုနပြောခဲ့တဲ့ပေပင်ကဲ့သို့၎င်းပေါ့အဲ့လိုပြည့်စည်သွားတတ်တယ်တဲ့အဲ့တော့ဒါကြောင့်မလို့ဘုန်းကြီးတို့ဒီမဂ္ဂတိဝလင်္ကာမှာဆိုရင်တော့လူတို့လောဘကြီးကာလနဲ့ဒုဗိက္ခာဘိငမို့ရေးကြောင့်ယူဖွေးတောင်မြတ်ပြည့်စည်ကြ၏ဒေါသကြတော့ဒေါသတရားပွားလာတော့ကဓမ္မောရွာသို့တတ္တဝလူပုံပြောခွန်အမြတ်စိမဲ့ပြန်ခင်းတဲ့နဲ့ကျင်း၍ခြင်းချင်းချင်းချင်းတက်ကြပြောင်းကြ၏။နောက်မောဟကြတော့မောဟလွန်ညာဘီလူစားသူထူပြယောဂဝေဒနာဖြင့်မှတ်စွာကပ်ရောက်ဒီပြောက်လူရှင်းထူပြောဖြင့်၏လို့အဲ့လိုလေးရေးခဲ့တာရှိတယ်။ဒါကြောင့်မလို့ဘုန်းကြီးတို့လောဘရှိတဲ့ပုဂ္ဂိုလ်ကလောဘပဲအဲ့ဒီကလောဘရှိတဲ့ပုဂ္ဂိုလ်ကိုအသေးတတ်လိုက်တယ်တဲ့။အသက်သေးတာလည်းရှိတယ်။အဲနောက်ကြတော့ဘုန်းကြီးတို့ကဂုံသိက္ခာတွေတည်သွားတာလည်းရှိတယ်ဘဝတွေတည်သွားတာလည်းရှိတယ်ပေါ့ဒါကြောင့်မလို့ခွန်ကြီးတို့ဒီလောဘဆိုတဲ့တရားတွေရဲ့ဆိုကြနားလည်ဖို့လိုရည်ကြီးတယ်တဲ့ဒါကြောင့်ခွန်ကြီးတို့ကလောဘရဲ့ဆိုကြဒေါသရဲ့ဆိုကြတွေကိုခွန်ကြီးတို့သိရှိနားလည်ကြဖို့လိုအရေးကြီးတယ်ပေါ့ဒါကြောင့်မလို့ခွန်ကြီးတို့လောဘရဲ့ဆိုကြခွန်ကြီးတို့ဇတ်တော်နဲ့နည်းနည်းလေးပြောကြမယ်ဆိုရင်အများကြီးပဲပြောစရာကြီးရခွန်ကြီးတို့ကဒီဇတ်တော်မဲ့တိကဏိဘသင်္ကပ္ပဝက်မဲ့မန္တဓာတုဇတ်ဆိုတာရှိတယ်။အမန္တစေကျော်ဝိရမင်းကြီးဟာဘုန်းကြီးတို့စေကျော်ဝိရမင်းဆိုတဲ့အတိုင်းပဲ၄ခြင်းလုံးကိုသွားနေတယ်။သ
ตัวอินทรีย์ดำมาดูชุดเด็ดจอมันดูตัวเด็ดดังอะไรลงที่อาศัยได้ปะแล้วตรงที่เดี๋ยวสูรุษเองตอนนี้นั้นนับอยู่ดูที่ชั้นใบเนี่ยแต่จะไม่มองตรงที่เนี่ยชอบเสียงแบบย้อนเลี้ยวตัวดีกันละเดียวเนี่ยตัวเด็ดชีได้ปะแล้วตรงที่เนี่ยคนย้อนเลี้ยวตัวจะไม่อดีเราลาบีสูรุษตัวเด็ดดังชีได้ปะกูเลยแต่เราบอกแต่จะไม่บอกสาเหตุตัวได้ไหมยิ่งได้บีกันจรอดาวรินันนับยี่ถูกลงก็เดินไปเลยไม่สุดโลบโซพี่แล้วเอลูโลบโซพี่แล้วเดี๋ยวจันทร์สุบบ่าวแล้วเดี๋ยวจอมนุอะไรกันมันจะเสียจุลีไม่นิทาเดี๋ยวไอ้นับยี่อากูไปเอาบีจอดูบีดูแต่ข้าเรื่องว่าก้อนเซนเลยอะดูเองดูบีก็ทะเลนี่เนี่ยพี่อุจจาบีกันจรอดแต่ข้าเรื่องดูบีเลยอยากก็สุดที่จะจุยเดี๋ยวลงตัวยาเดี๋ยวไอ้เราเดี๋ยวจะไม่ไอ้เราคนนั้นก็มันจะเสียจุลีไม่นิทาภาพยนตร์มันดูแล้วบงการชีวิตผู้คนฮะที่ด้วยอะไรเลยลูกส่วนใหญ่บอกดูตั้งนานมาพี่นี่เด็กคนนั้นก็วันนี้ต้องเจอเด็กคนนี้ยอมยอมดูแต่จำไม่ได้กูดูว่าวันนี้ที่ดาวเรียนนั้นบีดคุณลุงกูไปสั่งดูเลยไปสั่งดูแล้วรอบาร์ดจีลาเดรอบาร์ดเลี้ยวเราก็ทัวร์ด้าบาร์ดเลยตามไปสุดเลยที่จะจีดีชิลังเกออะไรก็รอบาร์ดทัวร์ด้าดีอ่ะเบดูบัวจีกูดีดับไล่เด็ดอะไรดูบีเลยอกก็แค่เนี่ยอะไรกันมันจะเสียจุบเรียนมินิฮะที่เดียวจะจุดเดือนตัวเกเรเด็ดแต่เด็กพวกนี้ตัวที่กันดีกว่ามาถึงกับว่ามันมันจะดูซะพยายามจะมีการแต่เด็กที่รู้ว่าจะสู้จุดกูอะไรกันมันจะเสียจุบเรียนมินิสวดแต่ช้าบอกกูพยายามจะกูรอได้ไหมชิบอกเกล่ะมันจะเสียจุบเรียนมินิฮะมินิฮะพยายามจะลองหน่อยเว้ยตัวเลยเว้ยพูดถึงดีไหมผู้ชุดนี้ตัวว่าโลบะพิจารณ์สิ่งโลบะที่พิจารณ์ได้โทษะพิจารณ์สิ่งโทษะที่พิจารณ์ได้แต่ตัวนี้เป็นยังไงมาเชื่อมแน่นได้ด้วยทั้งหมดสิ่งตัวนี้ก็เลือดตัวสูรุษเองตัวที่พิจารณ์ได้ถ้าเราไม่รู้พิจารณ์ก็เราไม่กล้าเลยเว้ยแต่ตัวนี้ตามก็ยากจะดีกูแต่โลบะโทษะที่สูจูดีที่จะดีกูสูบีรอดูกูเรียนพิบอกเกเรอะไรก็อภิเษกเยอะดีกว่าดูดูดูกูได้ไหมเปลี่ยนเลยบีดอ่ะพอใจอะไรบ่แต่จำมันดูพอดีกูเดซ่าสู้มาเลยเพราะว่าน้องแสดงกองลีถ้าเดี๋ยวพอดีอะไรกูดีกว่าจบบ่จบบ่นี่ดูพอดีที่มันจะเสียจุดเรื่องนี้ค่ะทำไรเด้อแล้วจบได้บ่จบได้กูอุตส่าห์เลี้ยวใจกูเปลี่ยนเอาไหมบ่พอดีกูทวนาสุลุษิณทวนาพิพูลว่าจะงูคุชิตะพ่อหนุ่ยเออโอ้ดกาดามาดีเลยเว้ยทวนาพิมพ์สุนทวนาก็จะงูคุชิตะเออทวนาพิพูลว่าจะไม่รับไปเลยนักคู่ว่านักคู่กันเปล่าอ๋อบินนักคู่ว่าไปเลยสุลุษิณเนาะพ่อหนุ่ยโอ้ปีกันนี่ไม่ได้เลยพ่อหนุ่ยทวนาพิพูลว่าจะงูคุบบ่บ่ลาได้นะอายุนี่ดอมันดีการะอันนี้นักคู่พิบ่บุยสุลุษิณพ่อหนุ่ยทวดาพิจารณาเลยทวดาพิจารณาเลยไอ้ดอกพี่ดูพี่ดูกูจีดานี่ผมประชาชนไม่ได้รู้สิพี่ดูที่แม่โอ้ธรรมบารีอะธรรมบารีเป็นจ้าเลยไอ้กิธรรมบารีแม่ก็กาวุฒุสระชีก็กาวุฒุเลยดูจงดีพิบยามเนาะก็กาโมสุหาเลยโมสุด้วยแต่ภาวะยาอะไรนี่เรื่องตัวช่วยอะไรบ่เลยช่วงนี้บีดอตัวอะไรตัวอะไรเกิดขึ้นดูเขาเรื่องเนี้ยที่อยู่ดูตัวช่วยอะไรตัวดูสิ่งที่อะไรเกิดช่วงนี้เลยอยากก็บ่เลยคือพูดว่าก็อยู่อะไรก็ส่งงานช่วยเดี๋ยวสาขาช่วยทำไปบ่ดูอะไรเว้ยช่วงนี้ช่วยบีดอตัวเดียวไม่ช่วงนี้ช่วยตัวเดียวไม่ดูว่าสาขาช่วยทำบ่เลยสาขาช่วยทำจริงหรือดูเดี๋ยวพูดยังสาขาช่วยทำก็ตัวเด็กกูคนละแก่เด็กที่ไปอยู่ตัวดูว่าลิ้นอะไรกันบิดอคุยดูขอบิดอตัวเด็กกูช่วยละแก่เด็กย้อนช่วยบิดอตัวเด็กกูละแก่เด็กบอกย้อนบีเอ็มย้อนบีเอ็มด้วยเด็กบอกเลยอะไรก็พูดอยู่คนละเมื่อไรบิดสุกเรียกกูไปอะไรก็โกกามุสุวาสิดีดูนี่ละรถไฟดูนี่ได้ยังไงที่พูดอยู่เมื่อไรงาเด็กตากองนี่ไม่ยาวูกองก็ไม่ยาวูบอกที่พูดอยู่จอมเอลูตุกตุกจอมยืนอยู่ตุกตากองอ่ะดากองนี่ก็ไม่ได้เกี่ยวกับบ่แล้วก็ที่พ่อหนี้ก็ตั้วไปแล้วบิดเดียนี่ตั้วไอ้ยามีสองเนี่ยมีสองนั่นทุเรศดีเลยที่พ่อหนี้จ้องแต่แกไปไอ้เนี่ยจ้ากันจะมา
ခတိုင်းရရမယ်နှကောင်သုံးကောင်လေးကောင်ငါးကောင်ရရမယ်အချိန်ခါမယ်သူဘာမှမရဘာမှမရဆိုတော့အဲ့ဒါနေနေကိုမောက်ကြည့်လိုက်တဲ့အခါမှာဒီခွင့်ပြုတော့မိနေသေးတယ်ပြီတော့ဒီကလည်းခွေးတို့ကိုပြန်ခေါ်ပြီးတော့လေးတွေမြားတွေဆင်းနေပြန်လာပြီးတော့အဲ့ဒီကဘုန်းကြီးကိုခွေးနဲ့ရှုတတ်ပြီးကိုတတ်မယ်ဆိုတော့အလိုလိုနေနေအဲ့ကဘုန်းကြီးကလည်းပဲဒုက္ခဒုက္ခရောက်တာကြီးစမ်းဘောက်ကိုသွန်ခံရင်ငှက်တဲ့ဆိုတော့သွန်ခံရင်ဒုက္ခရောက်တာအဲ့ဒါတကယ်ကိုကံမကောင်းလို့ရှင်တော့ဘယ်လိုကံမကောင်းတာလုံးတော့မသိဘူးအဲ့ဘုန်းကြီးကလည်းသွန်ခံရန်ထွက်လာတော့ရွာပြင်းမယ်ခုနကဆုံခဲ့တဲ့နေရာမှာပဲအမုတ်ဆုံးနဲ့ဆိုနေမုတ်ဆုံးကမြင်လိုက်ပြီဆိုကြတဲ့ကိုစိတ်ကိုထိန်လို့မရတော့ဘူးလည်းညှို့ထုတ်ပြီးကတော့ခွေးတွေကိုကိုက်ရကိုက်ရဆိုရှူတက်လိုက်တယ်ပေါ့လေရှူတက်လိုက်ခါကျတော့အဲ့ဒါနဲ့တည်းခွေးတွေကလည်းပဲသူ့တခင်ကကိုက်ဆိုတို့တဲ့ဘုန်းကြီးစီကိုအပြေးလွားဝါထုတ်ပြီးတော့လာခဲ့တယ်ပေါ့အဲ့ဘုန်းကြီးကလည်းပုထုဇဉ်ဆိုခါကျတော့အဲ့ဒါနဲ့တည်းသစ်ပင်ခြေချင်းမှာတပိတ်ထားပြီးတော့သစ်ပင်ပေါ်မှာအပြေးလွားတက်သွားတယ်ပေါ့လေအပြေးလွားတက်သွားတော့ခွေးရံတော့တွတ်သွားပါရဲ့အဲ့ဒီကမုတ်ဆိုးရဲ့လေးတွေများတွေနဲ့တော့မိတယ်ပေါ့အောက်ကနေလေးတွေများတွေနဲ့ရှောက်ကိုထိုးတယ်ပေါ့ချောက်ကိုထွက်လိုက်တဲ့အတွက်ကြောင့်မလို့ဘဝတင်ကန်းကဘုန်းကြီးတို့ဧကတိတင်ကန်းကနေပြီးတော့အောက်မဲ့ပြုတ်ကျသွားတယ်ပေါ့ပြုတ်ကျသွားပြီးခါကျတော့မုတ်ဆိုးရဲ့ခေါင်းပေါ်မှာတိတိဆွတ်ပြီးတော့ကျသွားတယ်အဲ့တော့ခွေးရရလည်းပဲဘုန်းကြီးပြုတ်ကျလာပြီဆိုပြီးတော့ချမ်းမတ်နဲ့အဋ္ဌိကဟုသာကိုသူတို့ရဲ့တခင်ကိုဒီကားလဲအကုန်လုံးကိုက်စားလိုက်တာအဋ္ဌိကရောရောကြီးသေးသွားပြီသေးသွားပြီရောရောကြီးကိုက်စားလိုက်တယ်ကိုက်ပြီးတော့စားကိုစားမလိုက်တယ်ပေါ့လေမျက်နှာရောက်ခါကျတော့မှဟောတို့တခင်ကိုက်ပြီးသွားပဲလို့ခွေးရတီးသွားခဲ့တယ်တဲ့အဲဒီကမုတ်ဆိုးခါတယ်ဘာဖြစ်လို့သူခါတယ်အသက်ပါတီးသွားရတာလဲဆိုလို့ရှိရင်သူ့ရဲ့ဒေါသကြောင့်တဲ့ဒေါသကြောင့်အဲ့တော့လည်းပဲသူတော်ကောင်းတွေကိုပြင်းမှန်းမယ်ဆိုလို့ရှိရင်ဘုရားရှင်တော်မြတ်ကတော့နုညံ့တင်ဝင်းနဲ့မြူဟာတယ်လေဆံကိုလှမ်းပြီးတော့ပြစ်လိုက်မယ်ဆိုလို့ရှိရင်ပေါ့ပြစ်တဲ့ပုဂ္ဂိုလ်စီလာတယ်လို့ပဲအဲ့ကယဟန်လည်းသစ်ပင်မောဆင်းပြီးတော့တန်ဝကတွေရပြီးတော့ဘုရားကိုရှောက်တော့ရှင်ကရဏကအဲ့ဒီမြတရားလေးတခုခေါ်လိုက်တယ်ပေါ့လေယောအပ္ပဒုဋ္ဌတန္တရတဒုဋ္ဌတိဆိုပြီးတော့မှတမေဝဘာလပိစတိပါပံဒုက္ခမောရဇောပရိဝါဒံခိတောပေါ့ပြည့်လွတ်တဲ့ပုစီပုဂ္ဂိုလ်စီမှာပဲဒီယူရိယရတယ်ပေါ့လေယူရိယရတဲ့အတွက်ကြောင့်မလို့ခွန်ကြီးတို့အဲ့ဒါနဲ့တည်းယူရိမျက်တိထဲမှာဝင်မျက်တိထဲမှာဝင်တယ်လို့ပဲတဲ့အဲ့တော့ကိုပြစ်လွတ်လိုက်တဲ့များတွေကလည်းပဲသူကိုယ်စီပဲပြန်လာတယ်ပေါ့လေဒါကြောင့်မလို့အဲ့ဒီကမုတ်ဆိုးရတယ်အဲ့ဒါ तू ကနေပြီးတော့ तू ဒေါသရတယ် तू ဒေါသကြောင့်မတည်သွားရတယ်လို့ဘုရားရှင်ခတော်မြတ်ကအဲ့လိုခေါ်ကြတော်မူလိုက်တယ်အဲ့ဒီကရဟန်းလည်းပဲဒီတရားတော်လေးကိုဟောလိုက်တဲ့အချိန်ကမှဒေါသရဲ့အပြစ်တွေကိုကြည့်ပြီးတော့အဲ့ဒါဘုရားရှင်ခတော်မြတ်ရဲ့တရားစကားနာရင်းရှုရင်းနဲ့ပဲအရိယာဖြစ်သွားခဲ့တယ်ပေါ့အဲ့တော့လည်းပဲခွင့်တို့ကဒေဝသားတွေကြည့်ပြီးကကြဒေါသရဲ့ဆိုးကျိုးတွေကိုသိရမှာပေါ့ဒါကြောင့်မလို့ဒေါသမီလီယံအကြီးတန်တိခံလာပါသည်တဲ့ဒေါသမီလီယံအကြီးတန်တယ်ပေါ့ဒေါသမီလီယံအကြီးတန်တယ်တဲ့ဖိုင်တို့စဉ်းစားကြည့်လိုက်ပေါ့ပုံမှန်ဥပရိယကောင်းနေတဲ့ပုဂ္ဂိုလ်ဟာအဲ့ဒီကပုဂ္ဂိုလ်ရဲ့မျက်နှာတွေဆေးဆိုးတဲ့အချိန်ကမှကြည့်လို့ကောင်းသေးလားမကောင်းပါဘူးခင်ဗျာအေးမကောင်းဘူးပေါ့ဒါကြောင့်မလို့ခွန်ကြီးတို့ဒေါသမီလီယံရတယ်ဒေါသတွေဖြစ်ပေါ်လာတဲ့ပုဂ္ဂိုလ်ရဲ့မျက်နှာမှာခွန်ကြီးတို့အလွန်တရာကိုထင်ရှားတယ်လူလူချင်းသိတာမပြောနဲ့ခွေတတိဆန်နေတော်မှာပဲဒီလူဟာလေဒေါသဖြစ်နေသလားဆိုမျက်နှာပေါ်ကြည့်ဆိုသိတယ်ဗျဒါကြောင့်မလို့မာတိစာတော်ရတော့ဒေါသမီလီယံအကြည်တန်နဲ့တိခံပဲဆိုတော့အလောကလှတယ်ဗျဒေါသမီလီယံအကြည်တန်တိခံလှပါသည်ပေါ့ပရိထာတာရှိတယ်ဒီကမကဒေဝမှာဆိုလို့ရှိရင်လည်းပဲပရိထာတာရှိတယ်လောင်ချေပွဲဆိုမြတ်ထွက်သူကိုလောင်ချေထွက်လောင်ချေပွဲဆိုမြတ်ထွက်သူဟုတို့မောမြတ်ပြံမထွက်ကအောင်ခက်နိုင်ကဲစင်မြည်တဲ့ဝဲအောင်ပွဲရသည့်သူအမြင့်ရှင်မကြည်စိတ်ခဲမြတ်ထွက်သူထိုသည့်သူနှင့်တို့မူပြန်လျက်မျက်မှန်ထွက်တော်ရှေ့တဲ့နောက်တူမိုက်တော်ဟူ၏။ဒါကြောင့်မလို့ခွန်ကြီးတို့ဒီလောဘဒေါသမောဟတွေဟာတဲ့လောဘဒေါသမောဟရှိတဲ့ပုဂ္ဂိုလ်ကိုဖြစ်စေတယ်လို့ပဲလောဘဒေါသမောဟတွေမိသားစုမှာရှိရင်အဲ့ဒီကအိမ်မှာလည်းပြည့်ပြတ်တတ်တယ်။ဘုံမှာလည်းပြည့်ပြတ်တတ်တယ်။ဒေါသဒေါသမောဟတွေလွန်ဖို့မယ်ဆိုရှင်အဲ့ဒီကြောင်းတိုင်းမှာအဲ့ဒီအဲ့ဒီကရက်ွက်မှာအဲ့ဒီကရွာမှာအဲ့ဒီကမြို့မှာအဲ့ဒီကတိုင်းမှာအဲ့ဒီကပြည်မှာခင်ဗျတို့ဒေါသဒေါသမောဟတွေလွန်ဖို့မှုတွေများလာဆိုရှင်ပြတ်သွားပြီတဲ့ပြတ်သွားပြီ။အဲ့ဒါအဲ့တော့ခင်ဗျတို့ဘယ်လိုလေးလဲဆိုလို့ရှင်ကြည့်ရအောင်။ခင်ဗျတို့က
အကုသိုလ်ဟိတုံပါနေပြီးတော့အကုသိုလ်ဟိတုံပါနေပြီးတော့ကျတော့ဘုန်းကြီးတို့ခုဒီတန်ပြတဲ့ခန္ဓာဖြစ်ပုံလေးကိုဆက်ပြီးတော့ပြောကြမယ်မိသားစုမိသားစုရှောင်ကြဉ်ဖို့ပေါ့အဲဘုန်းကြီးတို့ဒီကရမတွေဟိုအပြင်ကိုလှုပ်တွေသွားကြတာတွေရှိတယ်အပြင်ကိုလှုပ်တွေသွားမယ်စာတွေသွားတက်ကြမယ်လှုပ်တွေသွားလို့ကြမယ်ပေါ့ဗျာအဲဒါစီးပွားဆိုလည်းရှာမယ်ပညာဆိုလည်းရှာမယ်ပြင်သွားရဲဆိုလို့ရှိရင်အဲ့တော့လမ်းမှာအကြောင်းမူညို့ဆက်ဘူးနိုင်ငံနဲ့သွားတဲ့ပုဂ္ဂိုလ်တွေနိုင်ငံပေါ်မှာအကြောင်းမူညို့ဘူးဒေါ်ဘဒေါ်တာမောဟဖြစ်စရာတွေတွေ့လာခဲ့တယ်စိတ်ထဲမှာထောင်းထောင်းထားနေတယ်အဲအခုကားနဲ့သွားတဲ့ပုဂ္ဂိုလ်ကလည်းပဲကားလမ်းပေါ်မှာမီးပွန့်ပြီးသားနဲ့ကားအလူရဲ့မောင်းသားနဲ့ဆိုတော့ဒီခါလဲဒေါ်တာဖြစ်စရာတွေရှိတယ်အဲ့တော့ယုံမှလည်းပဲအဲ့တိုင်းပဲလုံမှလည်းဒီတိုင်းပဲအစင်မပြေတဲ့ပုဂ္ဂိုလ်တွေအတွက်ကြောင့်မလို့ဒီဒေါ်ဘတွေဒေါ်တာတွေဖြစ်စရာတွေရှိရှိကကြတော့ဘုရင်တို့အဲ့ဒါနဲ့တနုံကိုခံစားလာအနုလုံးခံစားလာပြီးတော့ကိုယ်တဏ္ဍာမှာဒီဒေါသတွေသူ့မိလာတယ်လောဘတွေသူ့မိလာတယ်ဆိုတာမသိကြအဲမသိကြပဲနဲ့ခွင်ကြီးတို့အဲ့ဒါနဲ့ပဲအဲခွင်ကြီးတို့အင်ကိုပြန်လာကြတယ်အင်ကိုပြန်လာပြီဆိုရင်အဲ့ဒီကလူကသူကကိုယ်တဏ္ဍာမှာလောဘတွေဒေါသတွေတည်ဆောင်လာတယ်လားဆိုတာမသိဘူးမသိတဲ့အတွက်ကြောင့်မလို့အိမ်မှာခွင်ကြီးတို့ကိုခွေးတွေ့ရင်ခွေးနဲ့ရံဖြစ်ကြောင်တွေ့ရင်ကြောင်နဲ့ရံဖြစ်တော်တကားနဲ့တွင်တော်တကားနဲ့ရံဖြစ်လူတွင်လူနဲ့ရံဖြစ်အဲမိသားစုပါတယ်ဒီခါတည်းမိသားစုပါတယ်ခွင်းတို့အပြင်ကတဲဆောင်းလာတဲ့ဒီလောဘဒေါသမောဟတွေအားပဲခွင်းတို့အဲ့ဒါမိသားစုတစုကိုဖြိုဖျက်ပလိုက်တာမိသားစုရဲ့ညီညွတ်ညီးတဲ့ညီချင်းကြီးကိုဖြိုဖျက်လိုက်တဲ့လက်တည်းတည်းခံရတဲ့ခွင်းတို့ဒီလောဘနဲ့ဒေါသမောဟတွေပဲပေါ့အဲ့တော့လည်းပဲခွင်းတို့အိမ်မှာရှိတဲ့ပုဂ္ဂိုလ်ကလည်းပဲအပြင်ပြန်လဲတဲ့ပုဂ္ဂိုလ်ကလောဘဒေါသတွေပြန်လာတယ်လို့အမှန်ပြဘူးအရှင်ဘယ်လိုဖြစ်လာတာလဲမင်းဘယ်လိုဖြစ်လာတာလဲတော့မမေးဘူးတခါတည်းရင်ဆိုင်ရှင်ပြန်ပြီးတော့သူကလည်းလောဘဒေါသနဲ့ကိုကလည်းလောဘဒေါသနဲ့ဆိုတာကြတော့ဘုန်းကြီးတို့အဲ့ဒီကအိမ်မှာအဲ့ဒီကမိသားစုမှာဘုန်းကြီးတို့လောဘမိတွေတောက်လောင်ကြပြီဒေါသမိတွေတောက်လောင်ကြပြီဆိုရင်အဲ့ဒီကမိသားစုမှာညဉ့်ညူးရင်းနဲ့ညဉ့်ချမ်းရင်းတွေပြတ်မသွားဘူးလားပြတ်သွားပါတယ်ပြတ်သွားပါတယ်ဆရာအဲ့လိုတွေဖြစ်သွားတယ်ဆိုတာကအကုသိုလ်ဓမ္မောအကုသိုလ်ဟိတ္တမကတံပြည့်တဲ့ခန္ဓာအား၎င်းတိုက်စိတ်ဓာတ်ယူအား၎င်းကျေစုပြလိုက်တာအကုသိုလ်ဓမ္မအကုသလသာသဗျာကတသာသဓမ္မတဟိတုပြည့်စေရင်နာပြည့်စေရောအကုသလဟိတုတံပြည့်တဲ့ကန္နာခန္ဓာနာစိတ်ဓာတ်သမုဋ္ဌာနာနိစ္စရူပနာအစိတ်ဓာတ်ယူတယ်လေ။အော်ကြီးကြီးချက်ပြောနေတဲ့ဆိုတာစိတ်ဓာတ်ယူတယ်လေ။မျက်နှာလည်းစိတ်ဓာတ်ယူပဲအတဏ္ဍာလည်းစိတ်ဓာတ်ယူတယ်ပဲမျက်နှာလည်းပုံသုံးနေတဲ့ဥစ္စာတွေတခါလည်းမျက်နှာကြီးကညည်းရထန်နေတာတွေဒါကစိတ်ဓာတ်ယူတယ်ပဲအတန်နေရလဲပဲခွင့်ဒေါသအတန်နေလောဘအတန်နေနဲ့ဆိုပါကြတော့ခွင့်ကအဲ့ဒီကဥစ္စာရတယ်။အော်ဒါရယ်ကြည်စာခွင့်တို့အကုသလောဓမ္မအကုသလတ္တသဗျာကတ္တသဓမ္မတာဟိတိပိစေနာပစ္စယောအကုသလဟေရုတံပြုတေကနာခန္ဓာနာသင်္ဍသမုဌာဏဉ္စရူပနာဟိတိပိစေယေနာပစ္စယောအော်လစ္ဆတ်တတ်တော့ဒီဥစ္စာကြီးကကိုယ်တဏ္ဍာမှာဖြစ်နေတာပါလားတို့ရဲ့တဏ္ဍာမှာဖြစ်နေတာပါကလားပေါ့အရှင်မပြေရောက်ဆိုလို့ရှိရင်လည်းပဲမိသားစုတွေဟာလည်းခွင့်တို့အဲ့လိုပဲကတ္တကဆပြောကြမယ်ပေါ့လေပြောကြမယ်ဆိုလို့ရှိရင်ဘုန်းကြီးတို့ကိုအဲဒေါသပေါ့ဒေါသတဲ့တံပြည့်တဲ့ခန္ဓာနဲ့ဟိုဘက်ကအဲစိတ်ဓာတ်ရေုပ်ပေါ့အဲဒီကဩဒါတွေကဒုလူတွေဖြစ်နေကြပါကလားပေါ့ဒုလူတွေသိရမှာဘုန်းကြီးတို့အဲ့လိုတွေသိလိုက်မယ်ဆိုလို့ရှိရင်ဘုန်းကြီးတို့အစဉ်ပြေးသွားကြလိမ့်မယ်ပေါ့ဘုန်းကြီးဘုန်းကြီးတို့ကိုဟိုမှာဆွမ်းကြောင်းမယ်ဆွမ်းစံတွေသွားကြရရှိလို့ဘုန်းကြီးတို့အဲ့မဲ့အဲဘုန်းကြီးတို့နောက်ပြန်ကျမှာဆက်ပြောအောင်ပေါ့လေဒီနေ့တော့ဘုန်းကြီးတို့ရဲ့အဲ့တော့ဒီကြောင်နဲ့ပဲဒီနေ့လည်းပဲရှင်းပြီးတော့ညပြန်ကြက်လို့ရှင်တော့လည်းပဲဇာမျက်နှာခွန်ရဲ့အောင်နာလေးဖတ်ထားကြပါဦးမောင်။ဇာမျက်နှာခွန်ရဲ့အောင်။ဇာမျက်နှာခွန်ရဲ့အောင်နာလေးမြင်ဟုတ်လား။ဇာမျက်နှာခွန်မှာရှောက်ရှက်ပြီးတော့ဖတ်ထားလိုက်ကြပါပေါ့။ဒီနေ့တော့ခွင်တို့ရဲ့တပည့်တွေ၊ gain ရောက်လိုက်ကြရအောင်ပေါ့။ဆန္ဒပါဗျာ။ဟုတ်ကဲ့ဆန္ဒပါ။ဟာဒီသာမန်ဆက်ထားကြဆောရှိပါစေတရား။ဗျာဒီကျမ်းမှာပါစေတရား။တက်တော်ရှိပါစေတရား။Thank you.